နမောတန္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံ။နမောတန္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံ။နမောတန္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံ။ဆရာသာစာမျက်နှာခေါ်မှာကြည့်ဆရာသာစာမျက်နှာခေါ်ခေါင်းစည်းမှာကြည့်လိုက်ကုသိုလ်အကြောင်းရင်းတော့မှအဲပထမမှာကျတော့ဟေတုပစ္စယောလို့ခေါ်တယ်ဟေတုပစ္စယောအကြောင်းဆိုတာပါဠိစလုံးမှာဟေတုကုသိုလ်စိတ်တွေဖြစ်ဖို့အတွက်အကြောင်းတရား၃ပါအကုသိုလ်စိတ်ဖြစ်ဖို့လည်းအကြောင်းတရား၃ပါပဲအကုသိုလ်စိတ်ဖြစ်ဖို့အကြောင်းဆိုရင်လောဘဒေါသမောဟပါအားဖြုတ်လိုက်ရင်လောဘဒေါသမောဟကုသိုလ်စိတ်ဖြစ်ဖို့အကြောင်းတရားဆိုရင်အလောဘအဒေါသအမောဟ၃မျိုးအဲဒီ၃မျိုးကစေတသိက်တွေသူစေတသိက်လို့ခေါ်တာဒုတိယသင်္ကန်းစာကျတော့သင်မဲ့ဟာပေါ့နော်စေတသိက်ဒီစိတ်ဆိုတဲ့သဘောတရားကဒီစတတိတ်နဲ့အမြဲတမ်းတွဲဖြစ်ရင်စိတ်ကြီးပဲတက်တက်ဖြစ်လို့များစတတိတ်ကြီးတက်တက်ဖြစ်လို့များဒီစိတ်နဲ့စတတိတ်ကတွဲဖြစ်ရင်စတတိတ်ထဲမှာစတတိတ်ထဲကအလောဘအဒေါသအမောဟခန္ဓာမှာမိမိရဲ့စိတ်မှာပေါ်လာပြီဆိုရင်သူစီမှာကုသိုလ်ဖြစ်တယ်လို့ပြောတာအဲ့ဒီပုဂ္ဂိုလ်စီမှာကုသိုလ်ဖြစ်တယ်။ဒါကြောင့်ကုသိုလ်စိတ်ဖြစ်ခြင်းရဲ့အကြောင်းတရားသုံးပါအာလောဘအဒေါသအမောဟ။ခန္ဓာမှာလောဘဒေါသမောဟပေါ်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်မှာအကုသိုလ်စိတ်ဖြစ်တယ်။အာလောဘအဒေါသအမောဟပေါ်လို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာကုသိုလ်စိတ်ဖြစ်တယ်။အာလောဘဆိုတာနန္တရားပေါ့နော်စေတသိက်ဘယ်လိုဟာပြောတာလဲဆိုရင်လောဘဆိုတာကလိုချင်တယ်တက်မဲ့တယ်ဆွဲလန်းတယ်ဆိုတော့အထည့်လိုက်တဲ့အခါမှာပြောင်းပြန်ပြောရတယ်မလိုချင်မဆွဲလန်းမတက်မဲ့ဘူးတော့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းကိုဆန့်လွတ်တဲ့အခါမှာအလောဘသဘောလေးပါတယ်အလောဘဆိုတာဆန့်လွတ်နိုင်တဲ့သဘောမတက်မဲ့တဲ့သဘောမဆွဲလန်းတဲ့သဘောတရှင်းတန်လေးကြားတယ်တရားမှတ်တဲ့အနေနဲ့ကြားတယ်ကြားတယ်မှတ်လို့ရှင်အတန်ကตายရစရာဖြစ်ပေမဲ့တရားမှတ်တဲ့စိတ်ကအဲ့ဒီအတန်ပေါ်မှာမตายရတော့မလို့ကျွန်တော်မဆွဲလန်းတော့မတက်မတ်တော့အဲ့ဒီဘောကိုလည်းအလောဘလို့ခေါ်တယ်လှူတဲ့အခါမှာလည်းကိုယ်ပိုင်ဆိုင်တဲ့ပစ္စည်းကိုငါပစ္စည်းငါဥစ္စာလို့ตายရတဲ့ဆွဲလန်းတဲ့တက်မတ်တဲ့လောဘမဖြစ်တော့အလောဘဖြစ်တယ်လို့ပြောတယ်။တရှင်းတန်လေးကြားတယ်တရားမှတ်လိုက်တယ်ဆိုရင်တရှင်းတန်ပေါ်မှာตายရတဲ့တက်မတ်တဲ့ဆွဲလန်းတဲ့စိတ်မျိုးဖြစ်တော့အဲ့ဒါကိုအလောဘလို့ပြောတယ်။နော်လှူတဲ့တန်းတဲ့အခါမှာအလှူခံပုဂ္ဂိုလ်ရှိတယ်အလှူခံပုဂ္ဂိုလ်ပေါ်မှာကျေနပ်မှကြည်ပြူမှလှူလို့ရတယ်မုန်းနေလှူလို့မရဘူး။မုန်းနေဆိုတာလေးကဒေါသ
လူတယောက်ကိုကြည့်လိုက်ရင်ကြည့်မရဘူးအဲ့ဒါလေးကဒေါသဖြစ်နေကိုမကြိုက်တဲ့အတန်တန်ကိုကြားရတယ်နားထောင်လို့မရမကြားခြင်းအဲ့ဒါဒေါသဖြစ်နေတူတယောက်ကိုမကြိုက်တာဒေါသအတန်ကြားရတဲ့ခါမှာအဲ့ဒီအတန်ကိုနားထောင်လို့မရတာမကြားခြင်းတာကြားရင်စိတ်ညစ်နေတာအဲ့ဒါဒေါသအဲ့လှူတဲ့တန်းတဲ့အခါမှာအလှူခံပုဂ္ဂိုလ်ပေါ်မှာဒေါသမဖြစ်မှလှူလို့ရအဲ့ဒါအာဒေါသပေါ့ဒေါသမဖြစ်တာအာဒေါသအဲ့လှူတဲ့အခါမှာတဲ့အာလောဘနဲ့အာဒေါသမပါဘဲနဲ့လှူလို့မရအာလောဘအာဒေါသအနည်းဆုံးနှစ်ခုပါဒီသုံးမျိုးတွေကနှစ်ခုပါအာမောဟမပါဘဲနဲ့လှူလို့ရအာမောဟဆိုတာပညာကိုပြောတာပညာဆိုတာအနေဆုံးကံကံရဲ့အကျိုးယုံကြည်တာလှူလို့ရှိရင်အလှူဒါနရဲ့အကျိုးတရားရှိတယ်လို့သိတာကိုအာမောဟလို့ခေါ်တယ်မောဟကမသိတာအာမောဟကသိတယ်နောက်တစ်မျိုးခေါ်တာကပညာပညာဆိုရင်လူတိုင်းနားလဲပညာလဲပါဠိစလုံးပဲဗမာစကားမဟုတ်ပညာပါဠိစကားအာမောဟနဲ့ပညာဒီအတိပ္ပယ်တူတယ်ပညာနားလေတာအမောဟလည်းနားလေတာအဲလှူတဲ့အခါမှာနော်အလောဘလည်းပါတယ်စိတ်ထဲမှာအဒေါသလည်းပါတယ်အမောဟလည်းပါတယ်ဆိုရင်ညာနာတံပြုကုသိုလ်ဖြစ်တယ်လို့ပြောတာညာနာသိတယ်လို့အဓိပ္ပာယ်ရတယ်ညာနာဆိုတဲ့စလုံးအမောဟဆိုတဲ့စလုံးပညာဆိုတဲ့စလုံးအတူတူပဲနားလေတယ်သိတယ်လို့အဓိပ္ပာယ်ရတယ်ညာနာလည်းပါဠိစလုံးပဲဒါကမှမြန်မာစကားမြန်မာစာလုပ်တဲ့အခါကျတော့ဒီပေါ်မှာအသက်တင်လိုက်တယ်ညံအဲ့ဒါမြန်မာစာဖြစ်သွားတယ်ပါဠိကဆင်းသက်လာတဲ့မြန်မာစာပေါ့အဲ့ဒီပညာလည်းမြန်မာစကားလုံးလို့သုံးနေတယ်ဒါပညာပါဠိအစစ်ဒီညံဆိုတဲ့စကားလုံးကပါဠိပြက်အဲ့တော့ညာနာဆိုတာသိတယ်လို့ထည့်ပြန်အာမောဟဆိုတာလည်းသိတယ်လို့ထည့်ပြန်တယ်ပညာဆိုတာလည်းသိတယ်လို့ထည့်ပြန်လှူတဲ့အခါမှာကုသိုလ်ရဲ့အကျိုးတရားရှိတယ်လှူတာဟာကောင်းတယ်လို့သိပြီးတော့လှူရင်တဲ့ညာနာတံပယုတ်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 ကုသိုလ်ဖြစ်တယ်အာမောဟပါရင်အာလောဘအာဒေါသပါပြီးသားပဲအာလောဘအာဒေါသပါရုံနဲ့အာမောဟပါခြင်းမှာပါမှာဒီသုံးမျိုးထဲမှာအာမောဟကပုံမြင့်တယ်ဒါမှပါပြီဆိုရင်အောက်ကနှစ်ခုပါပြီလားဒီအောက်ကနှစ်ခုပါရုံနဲ့ပညာပါခြင်းမှာပါမယ်ကလေးတွေလှူတဲ့မုံဝေစားတဲ့အခါနော်လောဘနဲ့အာဒေါသဖြစ်တယ်နော်တိရစ္ဆာန်တွေတကောင်နဲ့တကောင်ယင်းဤတို့ရလာတဲ့တားကောင်ကိုဝေစားတဲ့အခါမှာအလောဘနဲ့အာဒေါသဖြစ်မယ်အာမောဟမဖြစ်နိုင်ဘူးအဲဖျားလောင်းလိုပုံကိုယ်ဒီမှာတော့ဖြစ်နိုင်ခြေရှိတယ်အတန်တန်ကြားတယ်ပေါ့နော်အတန်တန်ကြားတဲ့အခါမှာတရားမှတ်လိုက်လို့ရှိရင်ဒီตายာစရာနားထောင်ခြင်းစရာကောင်းတဲ့သရှင်တန်ပေါ်မှာလည်းမตายရတော့အဲ့ဒါအလောဘဖြစ်တယ်နားကြီးတဲ့အတန်နေနားထောင်လို့မကောင်းတဲ့အတန်နေကြားလေဒေါသမဖြစ်တော့အဲ့ဒါအဒေါသရဲ့သဘောအတန်ပေါ်မှာအနိစ္စပဲအဒုက္ခပဲအနတ္တပဲလို့သိမယ်ဆိုရင်တော့ဒါအမောဟဖြစ်တာပညာဖြစ်တာအဲ့တော့တရားမှတ်တဲ့အချိန်မှာအလောဘအဒေါသတခါတခါဖြစ်တယ်တခါတခါအလောဘအဒေါသအမောဟဖြစ်တယ်တရားမှတ်တိုင်းတော့ပညာမပါဘူးပေါ့ပါတဲ့ခါလည်းရှိတယ်မပါတဲ့ခါလည်းရှိအဲ့ကိုယ့်ရဲ့တန်တမ်းမှာအလောဘအဒေါသအမောဟသဘောတရား၃မျိုးပေါ်တဲ့အချိန်မှာဖြစ်ပေါ်နေတဲ့စိတ်ကကုသိုလ်စိတ်ဒါစတတိတ်ရှုထောင့်ကနေပြောတာဒုတိယသင်္ကန်းစာကျမ်းမှာစတတိတ်ကိုသင်မှာဒါပေမဲ့ဒီနေရာမှာလိုအပ်လို့တအားကိုပြောတာအလောဘအဒေါသအမောဟ။ပြီးခဲ့တဲ့သင်္ကန်းစာတွေနဲ့ပြောမယ်ဆိုရင်မကောင်းတာတွေကိုမလုပ်ဖဲနဲ့ရှောင်ကျင်တဲ့အခါမှာကုသိုလ်စိတ်ဖြစ်တယ်။ကုသိုလ်တွေတိုးရဖို့အတွက်ပုံညာကရိယာဝတ္ထု၁၀ပါးပေါ့နော်။ဒါနသီလဘာဝနာတွေပြုတဲ့အခါမှာလည်းဒီကုသိုလ်စိတ်၈ပါးဖြစ်တယ်။ကုသိုလ်စိတ်ကရှင်းပါရှိတယ်အကြောင်းတရားရှင်းပါပေါ့သူရဲ့အကျိုးတရားက၁၆ပါးရှိတယ်မဟာဝိပဿနာရှင်းပါအာဟိကုသလဝိပဿနာရှင်းပါ
အကြောင်းတရားက7ပါအကျိုးတရားက16ပါဒါပြီးခဲ့တဲ့ဘက်ကသင်တာအဲ့ဒီ16ပါထဲမှာဒီ16ပါထဲမှာဘဝရဲ့အစမှာပေါ်နိုင်တဲ့စိတ်ပေါင်းက5ပါရှိတယ်လို့ပြောခဲ့ဘဝရဲ့အစမှာပေါ်နိုင်တဲ့စိတ်အဲဒီ7ပါရဲ့ဒီ7ပါထဲကဥပေက္ခတန်တိရဏအကြောင်းတရားက7ပါနော်ဘဝရဲ့အစမှာပေါ်နိုင်တဲ့စိတ်က5ပါဖြစ်နေတယ်အဲဒီအကြောင်းကိုဆက်ပြောမှာဒီတစ်ပတ်အဲ့ဒီအကြောင်းကိုဆက်ပြောမှာဘဝရဲ့အစမှာနော်မာဝိပဿနာ7ပါထဲကတစ်ပါးပါပေါ်လို့ရှိရင်သူဘယ်မှာနေရမလဲဆိုလူပြင်းနဲ့နတ်ပြင်းမှာနေရမယ်နတ်ပြင်းလျှောက်ထက်လုံးကိုရည်ညွှန်းတယ်ဗျာတကယ်လို့ဘဝရဲ့အစမှာကုသိုလ်ရဲ့အကျိုးစိတ်ဥပေက္ခတန်တိရဏစိတ်ပေါ်မယ်ဆိုရင်သူနေရမယ့်နေရာကလူပြေနဲ့စတုမာရဏနတ်ပြေလျှောက်ထက်လုံးမပါတော့စတုမာရဏအောက်ဆုံးနတ်ပြေအောက်ဆုံးနတ်ပြေမှာလဲနှစ်ပိုင်းပိုင်းပေါ့အထက်ပိုင်းစတုမာရဏအောက်ပိုင်းစတုမာရဏအောက်ပိုင်းစတုမာရဏမှာပဲနေရအလွယ်ပြောတော့လူနဲ့နှိစက်တဲ့နတ်လူကြားထဲမှာနေရတဲ့နတ်သစ်ပင်တို့တောင်တွေတို့အဲ့လိုမျိုးနေရာမှာနေရတဲ့နတ်တွေအဲအဲ့ဒီကံမှာလဲဒီနတ်ကဘုံကံနေပါတဲ့နတ်အင်္ဂါဆိုရတဲ့နတ်ဖြစ်နေနတ်ဖြစ်မယ်ဟောအဲလူဆိုလို့ရှိရင်လဲအဲတာမန်လူမဟုတ်အင်္ဂါဆိုရတဲ့လူဖြစ်မယ်ဘဝအစမှာဒီစိတ်ပေါ်ရင်အင်္ဂါဆိုရတဲ့လူဖြစ်မယ်ဘုံကံနေပါတဲ့အင်္ဂါဆိုရတဲ့သရုမာတဲ့နတ်ဖြစ်မယ်ဟောဘဝအစမှာဒီမာဝိပဿနာ7ပါးရဲ့ကတဘာဘာပေါ်တယ်ဆိုရင်တော့ပုံမှန်ရှင်လက်အင်္ဂါပြည့်စုံတဲ့လူဉာဏ်ဉာဏ်တွေနှိမ့်တဲ့လူဒါမှမဟုတ်မြင့်တဲ့လူဖြစ်မယ်။နတ်ဆိုလဲရှင်လက်အင်္ဂါပြည့်စုံတဲ့နတ်ဉာဏ်ဉာဏ်တွေနှိမ့်တဲ့နတ်မြင့်တဲ့နတ်နှစ်မျိုးတွေကတစ်မျိုးဖြစ်မယ်။အဲအကြောင်းတရားကနော်ကုသိုလ်စိတ်7ပါးအကျိုးတရားကအလုံးပေါင်းလိုက်ရင်16ပါ16ပါထဲမှာမှဘဝအစမှာပေါ်ပြီးတော့ပရိသန္တိအကျိုးဘဝစပေးတဲ့အကျိုးကိုပေးနိုင်တဲ့စိတ်က9ပါအဲဒီဘက်ကလည်း10ပါဒီဘက်ကလည်း10ပါဆိုရင်တော့သူ့အနေနဲ့သူတိုက်ယူလိုက်မှာနံပါတ်1အာနံပါတ်1အကြောင်းတရားဒီဘက်ကနံပါတ်1အကျိုးတရားဒီဘက်ကနံပါတ်2အကြောင်းတရားဒီဘက်ကနံပါတ်2အကျိုးတရားကုသိုလ်ပြုစဉ်ကနံပါတ်1နဲ့ပြုရင်ပေါ်လာတဲ့အခါမှာနံပါတ်1ဖြစ်မယ်ကုသိုလ်ပြုစဉ်ကနံပါတ်2နဲ့ပြုရင်ပေါ်လာတဲ့ခါမှာနံပါတ်1ဖြစ်မယ်ပေါ့ဒီလိုမျိုးစဉ်းစားရလို့ရတယ်အခုအကြောင်းတရားက10ပါးတယ်ပဲရှိအကျိုးတရားက5ပါးဖြစ်နေတယ်အဲ့ဒါဘယ်လိုဖြစ်တာလဲဆိုတော့ပြောမယ်ပေါ့နော်ဆာမျက်နှာဇယဆောင်ဆာမျက်နှာကိုယ်ကိုသွားတာအမဒီပုံစံလေးကိုနည်းနည်းစဉ်းစားကြအောင်နော်ဒါဝီထိလို့ခေါ်တယ်ဒါဝီထိလို့ခေါ်တယ်အခုပထမစတဲ့ခါစလူတွေဆိုတော့ဒီအကြောင်းကိုနားလည်သေးမှာမဟုတ်ဘူးဒါပေမဲ့ပြောတာလေးကိုတော့အာရုံစိုက်ပြီးတော့နားထောင်ဒါသုတိစိတ်ဆိုတာအရင်ဘက်ကလည်းပြောခဲ့ဘဝတစ်ခုရဲ့နောက်ဆုံးစိတ်ဘဝမတည်သေးဘူးဆိုလို့ရှိရင်တစ်စိတ်ပြီးတစ်စိတ်ဖြစ်ရင်ရှေးစိတ်ပြောင်းနောက်စိတ်ပေါ်ရှေးစိတ်ပြောင်းနောက်စိတ်ပေါ်တခါတခါမြင်နေပေါ့နော်ကြည်လိုက်လို့ရှိရင်မြင်နေမြင်နာကိုကြိုက်တဲ့စိတ်ပေါ်တယ်လောဘစိတ်ပေါ့အဲတော့မြင်တဲ့စိတ်ပေါ်ပြီးမှမြင်နာကိုကြိုက်တဲ့လောဘစိတ်ပေါ်လို့ရအဲတခါတခါမြင်တဲ့စိတ်ပေါ်တယ်မြင်တဲ့စိတ်ပေါ်ပြီးတဲ့အခါမှာမကြိုက်ဘူးဆိုရင်ဒေါသစိတ်ပေါ်အဲတော့မြင်တဲ့စိတ်ပေါ်လိုက်လောဘစိတ်ပေါ်လိုက်မြင်တဲ့စိတ်ပေါ်လိုက်ဒေါသစိတ်ပေါ်လိုက်အဲပြီးလို့ရှိရင်အတန်လေးတန်ကြားတယ်ပေါ့ကြားတဲ့စိတ်ပေါ်တယ်ကြားတဲ့အတန်ကြားတဲ့အခါမှာတရှင်းတန်လေးကိုကြိုက်တဲ့တရှင်းတန်ဆိုရင်တဘောကြမယ်ပေါ့အဲ့ဒါဆိုရင်လောဘစိတ်ပေါ်တယ်အတန်ကြားတဲ့စိတ်ပေါ်တယ်ပျောက်သွားတယ်နောက်တစ်ခါလောဘစိတ်အတန်ကိုကြိုက်တဲ့စိတ်ပေါ်တယ်အဲကိုမကြိုက်တဲ့သတင်းတွေနော်အဲကိုမကြိုက်တဲ့အတန်တွေကိုကိုမကောင်းပြောတဲ့အတန်တွေကြားတဲ့အခါမှာပထမကြားတဲ့စိတ်ကလေးပေါ်တယ်အဲသူပျောက်သွားတဲ့အခါမှာအဲ့ဒီ
အတန်ကိုမကြိုက်တဲ့စိတ်ကလေးဒေါသစိတ်ပေါ့တခါတခါကြာရင်ပျော်တဲ့စိတ်တွေပေါ်တယ်ပျော်စရာလေးတွေတွေးလိုက်တော့ပျော်တဲ့စိတ်တွေပေါ်တာပြင်းစရာတွေတွေးလိုက်တော့တခါတခါကြာရင်ပြင်းတဲ့စိတ်တွေပေါ်တယ်တခါတခါကြာရင်အိတ်ရှင်တဲ့စိတ်တွေပေါ်တယ်တခါတခါကြာတော့လည်းအိတ်မရအောင်လန်းဆန်းနေတဲ့စိတ်တွေပေါ်တယ်အဲလိုမျိုးတစ်စိတ်ပြီးတစ်စိတ်တွေပေါ်နေတာပေါ်နေသမျှသူကအသက်ရှင်တယ်လို့ပြောတာပေါ်နေသမျှအသက်ရှင်တယ်လို့ပြောတာမပေါ်တော့ဘူးဆိုလို့ရှိရင်သူကတည်တယ်လို့ပြောတယ်မပေါ်တော့တဲ့အခါမှာနောက်ဆုံးဖြစ်သွားတဲ့စိတ်ကလေးကိုသုတိစိတ်လို့ခေါ်တယ်ဒီခန္ဓာမှာစိတ်တွေမပေါ်တော့ဘူးဆိုရင်နောက်ဆုံးဖြစ်သွားတဲ့စိတ်ကလေးကိုသုတိစိတ်ပေါ့ဒီစိတ်ကလေးပျောက်သွားရင်တော့ဒီစိတ်ကလေးပေါ်ပြီးပြီဆိုရင်တော့ပျောက်သွားတဲ့အချိန်ကျရင်တော့ဒီခန္ဓာကိုယ်ကြီးကလူသေးကောင်းဖြစ်သွားတယ်အဲ့ဒီစိတ်ကလေးရဲ့ရှေ့မှာထုံးစံနေသွားကုသိုလ်နဲ့အကုသိုလ်တစ်ခုခုပေါ်တယ်သောတာပန်မှမဟုတ်သေးဘူးဆိုရင်ကုသိုလ်စိတ်5ကြိမ်ဒါမှမဟုတ်အကုသိုလ်စိတ်5ကြိမ်ပေါ်ကိုပေါ်တယ်မပေါ်ဘဲနဲ့မဖြစ်နိုင်မပေါ်ဘူးဆိုတာမဖြစ်နိုင်ပေါ်ကိုပေါ်တယ်သောတာပန်မဖြစ်သေးဘူးဆိုရင်2မျိုးပေါ်တယ်ကုသိုလ်ဒါမှမဟုတ်အကုသိုလ်ဒီသုတိစိတ်ရဲ့ရှင်းမှာကုသိုလ်စိတ်ပေါ်ခဲ့မယ်ဆိုရင်တဲ့နော်အထင်ရှားရတယ်ပြောမယ်ဆိုရင်တရားမှတ်ပြီးတော့သေဝရဲပါနော်ပရိလေးစိတ်ပြီးတော့သေဝရဲဆိုရင်ဒါဒီသုတိစိတ်ရဲ့ရှေ့မှာကုသိုလ်စိတ်ပေါ်တယ်လို့ပြောရမှာပေါ့သာသမီတွေစိတ်မချစိတ်မချဖြစ်ပြီးတော့သေဝရဲပါနော်ပစ္စည်းဥစ္စာတွေကိုဆွဲလန်းပြီးတော့သေဝရဲတရားရောက်ကိုမကြည်မနှက်ဖြစ်ပြီးတော့သေဝရဲဆိုရင်ဒီနေရာမှာအကုသိုလ်စိတ်ဖြစ်တယ်လို့ပြောရမှာနှစ်မျိုးဖြစ်နေသုတိစိတ်ရဲ့ရှေ့မှာကုသိုလ်ဒါမှမဟုတ်အကုသိုလ်တစ်ခုခုဖြစ်နေတကယ်လို့ကုသိုလ်ဖြစ်မယ်ဆိုရင်တဲ့ဒီမှာကုသိုလ်တွေအများကြီးရှိတယ်ကုသိုလ်တွေအများကြီးတဲ့ကတစ်ခုကနေအကျိုးပေးတယ်ပဲနော်ဒါပြီးခဲ့တဲ့ဘက်ကလည်းပြောခဲ့တယ်ကုသိုလ်အများကြီးဆိုတာတစ်ခါတခါဖျားပန်းတယ်နဲ့ကုသိုလ်ရတယ်တစ်ခါတခါကျရင်သင်္ကန်းလှူတယ်ကုသိုလ်ရတယ်တစ်ခါတခါကျတရားနာတယ်ကုသိုလ်ရတယ်တစ်ခါတခါကျတော့ဆွမ်းလှူတယ်ကုသိုလ်ရတယ်တစ်ခါတခါအမေဖေကိုပြည့်စုံဆောင်ရှောက်တယ်ကုသိုလ်ရတယ်တစ်ခါတခါတငယ်ချင်းတွေကိုထမင်းကျွေးတယ်ကုသိုလ်ရတယ်တခါတခါကြောင်လေးတွေငှက်ကလေးတွေကိုအစာကျွေးတယ်ကုသိုလ်ရတယ်တခါတခါမရှိစင်ရတာတွေကိုပေးတယ်ကမ်းတယ်ကုသိုလ်ရတယ်တခါတခါတရားထိုင်တယ်ကုသိုလ်ရတယ်လူတွေလူတွေမှာကုသိုလ်တွေအများကြီးရှိတယ်လှုပ်တဲ့ပုံကတော့ကုသိုလ်တွေအများကြီးရှိတယ်အများကြီးတဲ့ကတစ်ခုတည်းတဲ့နော်အကျိုးပေးခွင့်ရတဲ့ကုသိုလ်တည်းဟိုဟာအကျိုးပေးတယ်ဒီနေရာမှာဒီနေရာမှာအကျိုးပေးတယ်ဒီမှာသေကံဒီမှာနော်တရားမှတ်ပြီးတော့ပဲဖြစ်ဖြစ်တရားနာပြီးတော့ပဲဖြစ်ဖြစ်ကုသိုလ်စိတ်ကလေးဖြစ်လိုက်တယ်အဲ့ဒီခါမှာသူလှုပ်ထားတာနှစ်မျိုးရှိတယ်ဟာလူကနှစ်မျိုးလုံးလှုပ်ထားပဲအကုသိုလ်လည်းလှုပ်တယ်ကုသိုလ်လည်းလှုပ်ထားပဲမလှုပ်ရှင်လဲသူကဖြစ်နေတာလေဘယ်သူမှအကုသိုလ်စိတ်မဖြစ်ရှင်ဘူးနော်အကုသိုလ်စိတ်မဖြစ်ရှင်လဲစိတ်ကိုမထိန်နိုင်တော့ဖြစ်တာကိုမကြိုက်တဲ့အတန်ကြာရင်ဒေါသဖြစ်တယ်ကိုကြိုက်တာလေးကြာရင်လောဘဖြစ်တယ်တရားအားထုတ်ပြီးတော့တော်တော်လေးတမာရီရနေတော့လည်းထိန်းချုပ်နေတာအဲ့လိုမဟုတ်ဘူးဆိုရင်သူကဖြစ်နေတာအဲနေတရူကကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်ကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်နှစ်မျိုးလုံးရှိနေတာပဲဒီဘဝမှာအကုသိုလ်မရှိဘူးထားအောင်အတိတ်ဘဝမှာဘာတွေလုပ်ခဲ့မှန်းမသိအကုသိုလ်တွေရှိနေတာအဲ့ဒါလူတိုင်းမှာတတ္တဝါတိုင်းမှာကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်ရှိတဲ့နေရာမှာဘယ်ဟာကအကျိုးပေးမှလဲဆိုတော့သေကံဒီမှာတဲ့နော်ကုသိုလ်စိတ်ဖြစ်ပြီးတော့သိမယ်ဆိုရင်သူကိုယ်၌ကတော့ဒီနေရာမှာအကျိုးထုတ်မပေးဘူးသူကနှစ်မျိုးရှိတဲ့တည်းကတစ်မျိုးကိုအခွင့်ပေးလိုက်တယ်ဒီအမျိုးကိုရွေးချယ်ပေးလိုက်တယ်ဒါသူ့အလုပ်ပဲဒီကံဒီမှာကုသိုလ်ဖြစ်သွားရင်ဒီကုသိုလ်ကသူဘာလုပ်ပေးလိုက်လဲဆိုရင်နှစ်မျိုးတည်းကတစ်မျိုးကိုရွေးပေးလိုက်ကုသိုလ်ရွေးပေးလိုက်ရွေးပေးလိုက်တဲ့အတွက်ကြောင့်ကုသိုလ်တည်းကမှတစ်ခုကအကျိုးပေးခွင့်ရတဲ့ကံတစ်ခုကအကျိုးပေးတဲ့ခါမှာတဲ့ဒီကံရဲ့ပုံစံအတိုင်းတွားပေါ်မယ်ဒီကံရဲ့ပုံစံအတိုင်းပေါ်မယ်ဒီကံကဒီကံပြုစဉ်ခါတော့ငါဒီကံလေးကအကျိုးပေးမယ်ဆိုဒီကံပြုစဉ်ခါတော့ငါကုသိုလ်ကိုဘယ်လိုလုပ်ခဲ့သလဲဘောနော်ဒီကံပြုစဉ်ခါကဆွမ်းလူတယ်ဆိုလို့ချင်းလဲဝမ်းမြောက်ဝမ်းသာလူတယ်သောမနတဆွမ်းလူတဲ့အတွက်ကုသိုလ်ရမယ်လို့သိတယ်ညာနတံပြုစိတ်ထက်ထက်တန်တန်နဲ့သူများခိုင်းလို့မဟုတ်ဘူးသူများတိုက်တွန်းလို့မဟုတ်ကိုနည်းကွန်းနဲ့ကိုကွန်းနဲ့ကိုပဲလှူခြင်းလို့ဆွမ်းလူတယ်ဆိုရင်ဆွမ်းလူတဲ့လူရဲ့စိတ်ထဲမှာတောမနတတဟာကုတ်ညာနာတံမြအသင်္ခါရိကစိတ်အကျိန်ပေါင်းများစွာဖြစ်တယ်နော်
ဆုံးတစ်ခါလူရင်တစ်ခုပဲဖြစ်တာမဟုတ်အချိန်ပေါင်းများစွာဖြစ်တယ်ဘာလို့လဲဆိုတော့တစ်စက္ကန့်မှာဂရေသိန်းဖြစ်တယ်ဆိုတော့ဆုံးခုနေတဲ့အချိန်မှာလည်းဖြစ်တယ်အဲနောက်ပြီးတော့ကတ်တဲ့အချိန်မှာလည်းဖြစ်တယ်အဲဆုံးတစ်ခါလူရင်ကုသိုလ်တွေအများကြီးဖြစ်တာအများကြီးတဲ့ကတစ်ခုကအကျိုးပေးတဲ့ကမှာအဲ့ဒီအကျိုးပေးမဲ့တစ်ခုသည်သောမနတဖြစ်မယ်ညာနတံပြုတ်ဖြစ်မယ်အသင်္ကာရိကဖြစ်မယ်ဆိုလို့ရှိရင်အဲသူနဲ့ဓာန်တူအကျိုးတရားစိတ်ကလေးပေါ့နော်ဒီစိတ်ကလေးကဒီနေရာမှာပေါ်မှာသောမနတစိတ်ဖြစ်မယ်ညာနတံပြုတ်စိတ်ဖြစ်မယ်အသင်္ကာရိကစိတ်ဖြစ်မယ်ဒါဒုတိယသင်္ကန်းစာမှာပြောရတယ်ဒါသူနဲ့အတူတူစေတသိက်ပါပါအခုတော့စိတ်ပဲပြောတာနော်အဲ့ဒီစိတ်ကလေးပေါ်မယ်အဲ့ဒီစိတ်ကလေးဒီဒီနေရာမှာပေါ်တယ်ဒီရောက်လို့ရှိရင်ပြောက်သွားတယ်ပျောက်သွားပြီးရင်တခါနောက်တခါထပ်ပေါ်တယ်ဒီနေရာမှာပေါ်တယ်ဒီရောက်လို့ရှိရင်ပြောက်သွားတယ်ဒါကတော့ဘဝစပြီးသွားပြီဖြစ်တဲ့အတွက်သူ့ကိုဘဝင်လို့ခေါ်တယ်ဒါကဘဝရဲ့အစဆုံးဖြစ်တဲ့အစဆုံးစိတ်ဖြစ်တဲ့အတွက်ကြောင့်ပရိသန္တိလို့ခေါ်တယ်အဲ့တော့ပရိသန္တိနေရာမှာဖြစ်တဲ့စိတ်အမျိုးအစားနဲ့ဘဝင်နေရာမှာဖြစ်တဲ့စိတ်အမျိုးအစားဒီအတူတူပဲဒီနေရာမှာသောမနတအမျိုးအစားဆိုဒီနေရာမှာလည်းသောမနတအဲဒီနေရာမှာညာနတံပြုတ်အမျိုးအစားဆိုဒီနေရာမှာလည်းညာနတံပြုတ်အမျိုးအစားဖြစ်တယ်ဒီမှာအသင်္ခါရိကအမျိုးအစားဆိုဒီမှာလည်းအသင်္ခါရိကအမျိုးအစားဖြစ်ဒီပရိသန္တိစိတ်ကလည်းဝိပဿိပဲအကျိုးတရားပဲဘဝင်စိတ်ကလည်းဝိပဿိပဲအကျိုးတရားပဲနောက်တော့ကဒီလူဒီဘဝမှာတည်တဲ့အခါပေါ့နော်အနှစ်တရားနေမယ်60နေမယ်ပြီးလို့ရှိရင်သူလည်းတည်မှာပဲအဲပြီးရင်နောက်ဆုံးမှာဘဝမှာစိတ်ကလေးဖြစ်လိုက်တယ်ပေါ့ပြီးလို့ရှိရင်ရက်သွားတယ်ဆိုရင်ဘဝရဲ့နောက်ဆုံးစိတ်ကလေးကိုဒါသုတိစိတ်လို့ခေါ်တယ်အဲ့ဒီသုတိနေရာမှာလည်းဒီအမျိုးအစားပဲဖြစ်မှာဒီစိတ်ကတော့ဒီမှာလိုက်မလာဘူးဒီမှာပေါ်တယ်ဒီမှာပြောက်သွားဒီစိတ်ကလည်းဒီမှာပေါ်တယ်ဒီမှာပြောက်သွားဒီစိတ်ကလည်းဒီမှာပေါ်တယ်ဒီမှာပြောက်သွားတယ်အဲ့တော့ဒီညံမှာလည်းစိတ်ပေါ်တယ်ပြောက်သွားတယ်အဲနောက်ဒီညံမှာထပ်ပေါ်တယ်ပြောက်သွားတယ်အဲ့တော့ပရိသန္တိနေရာမှာပေါ်တဲ့စိတ်ဘဝင်နေရာမှာပေါ်တဲ့စိတ်သုတိနေရာမှာပေါ်တဲ့စိတ်ရအတူတူပဲအဲဘာကြောင့်လဲဆိုတော့ပရိသန္တိကိုထုတ်ပေးတဲ့စိတ်ကဒီစိတ်ဖြစ်တဲ့အတွက်ကြောင့်ဘဝင်သုတိကိုထုတ်ပေးတဲ့စိတ်ကလည်းဒီမျိုးစားပဲတောမနတညာနတအသင်္ခါရိကကံကနေမှာသောမနတညာနတံအသင်္ခါရိကမဟာဝိပဿိကိုထုတ်ပေးတယ်ဘဝအစမှာပေါ်တဲ့စိတ်ကပရိသန္တိဘဝရဲ့အဆုံးမှာပေါ်တဲ့စိတ်ကသုတိနော်ဒီကြားထဲမှာမြင်တာတွေကြားတာတွေမဖြစ်သမျှနော်ဒီဘဝလေးပြောက်မသွားဖို့အတွက်ဆက်ဖြစ်ပြီးနေတဲ့စိတ်ကလေးကဘဝင်ဘဝင်ပေါ့နော်ဘဝင်ဘဝင်အဲ့ဒါအကြောင်းအကျိုးဖြစ်ပေါ့နော်အဲ့တော့အကျိုးပေးမဲ့ကံလေးကနော်ဒီအကျိုးပေးမဲ့ကံကဥပိ္ပခာတဟကုညာဏတံအသင်္ခါရိကဖြစ်မယ်ဆိုရင်ဒီပရိသန္တိဆွဲနေရမှာဒီဥပိ္ပခာတဟကုညာဏတံပြုတ်အသင်္ခါရိကစိတ်ကလေးပေါ်မှာပရိသန္တိနေရမှာဥပိ္ပခာညာဏတံပြုတ်အသင်္ခါရိကဆိုရင်ဘဝင်သုတိနေရမှာလည်းပရိသန္တိဥပိ္ပခာတဟကုညာဏတံပြုတ်အသင်္ခါရိကအမျိုးအစားဖြစ်တာဒါကညာနတံပြုတ်အမျိုးအစားကညာနတံပြုတ်အမျိုးအစားကိုအကျိုးပေးတယ်ညာနဝေပြုတ်အမျိုးအစားကညာနဝေပြုတ်အမျိုးအစားကိုအကျိုးပေးတယ်အစင်တန်းတူတယ်လို့ပြောလို့ရတယ်သူဒီမှာသောမနတဥပိ္ပခာအသင်္ခါရိကတသင်္ခါရိကကတော့ဟိုအပြောင်းလဲဖြစ်နေတယ်အဓိကကအလဲကောင်းကော်လံကအရေးကြီးတယ်ညာနတံပြုတ်အမျိုးအစားသည်ညာနတံပြုတ်အမျိုးအစားအကျိုးပေးမယ်ညာနဝေပြုတ်ကုသိုလ်ကံသည်ညာနဝေပြုတ်ဝိပက်အကျိုးပေးမယ်အဲဒါသူ့ရဲ့ပုံမှန်ပေါ့နော်ကုသိုလ်ကံကိုပြုတဲ့အခါမှာဒီမပြုတ်ခင်ရှိတဲ့ဥပမာဒီအချိန်ကလေးကကုသိုလ်စိတ်ဖြစ်တဲ့အချိန်ဒီပိဿုပံအချိန်လေးကကုသိုလ်စိတ်ဖြစ်တဲ့အချိန်ဆိုရင်သူရဲ့ရှေ့မှာပေါ့နော်အတိတ်စိတ်ပေါ့နော်သူရဲ့ရှေ့မှာအကုသိုလ်ဖြစ်နေတယ်ဒါမှမဟုတ်လည်းကုသိုလ်ပြုပြီးတဲ့အခါမှာအနာဂတ်ပေါ့အနာဂတ်မှာဒီအကုသိုလ်ဖြစ်နေတယ်ရှေ့မှာဖြစ်ဖြစ်နောက်မှာဖြစ်ဖြစ်ပေါ့ကုသိုလ်စိတ်ကလေးရဲ့ဒါပိဿုပံကုသိုလ်စိတ်ကလေးဖြစ်တယ်ဆွမ်းလောင်းတဲ့အခါမှာလောင်းနေတဲ့အချိန်မှာကုသိုလ်စိတ်ကလေးဖြစ်တယ်ဒီမရှိချင်းရတာတွေကိုလှူတဲ့အခါမှာလှူနေတဲ့အချိန်မှာကုသိုလ်စိတ်ကလေးဖြစ်တယ်။အဖေအပန်းလူရေလှူတဲ့အချိန်မှာလည်းကုသိုလ်စိတ်ကလေးဖြစ်တယ်။ဖြစ်နေတဲ့အချိန်ရဲ့ရှေ့မှာဖြစ်ဖြစ်နောက်မှာဖြစ်ဖြစ်အကုသိုလ်ဆိုတာဖြစ်တတ်တယ်။အလှူလုပ်နေတဲ့အချိန်မှာ
အခုခုအဆင်မပြေလို့စိတ်ဆိုးတာနဲ့စိတ်ညစ်တာတွေရှိတယ်။အဲလိုမျိုးဆိုလို့ရှိရင်ကုသိုလ်စိတ်ကလေးနာမှာအကုသိုလ်စိတ်တွေဖြစ်တယ်လို့ပြောလို့ရတယ်။နောက်ကုသိုလ်တွေအဲလုပ်တဲ့အခါမှာငါကုသိုလ်လုပ်နိုင်တယ်ဆိုပြီးတော့မာမနာတွေဖြစ်မယ်ဆိုရင်အဲကုသိုလ်စိတ်ရဲ့ရှေ့မှာဖြစ်ဖြစ်နောက်မှာဖြစ်ဖြစ်အကုသိုလ်စိတ်တွေဖြစ်တာမျိုးရှိနိုင်တယ်။အဲလိုမျိုးဖြစ်သွားရင်နော်အဲ့ဒီကုသိုလ်တရားကအာမကောင်းတော့ဘူးတဲ့။ဥပမာနဲ့ကြည့်မယ်ဆိုရင်ဒီလူကကုသိုလ်ပြုစဉ်ကတော့ညာဏတံပြုတ်။ညာဏတံပြုတ်ကုသိုလ်ဆိုရင်သူထဲမှာ၃မျိုးပါတယ်။ရှေးကသင်္ကန်းစာနဲ့ပြောမယ်ဆိုရင်လူတဲ့အခါမှာအလောဘမဖြစ်မနေပါမယ့်ဟာအလောဘလည်းပါတယ်။နောက်တစ်ခါအာဒေါသလည်းပါတယ်မဖြစ်မနေပါမယ့်ဟာအဲအလောဘနဲ့အာဒေါသတစ်ခုမှမပါဘူးဆိုရင်တော့ကုသိုလ်စိတ်ဖြစ်လို့မရဘူး။နော်အဲ့ဒီအပြင်နားလေတဲ့သဘောလေးလည်းပါတော့အာမောဟလည်းပါတယ်ဒါကြောင့်သူ့မှာဖြစ်တဲ့ကုသိုလ်စိတ်ကညာနဲ့တံပြုတ်စိတ်ဖြစ်တယ်အဲဒီ၃မျိုးလုံးပါတယ်ကုသိုလ်ပြုစဉ်မှာသူကနားလေတယ်ဒါကုသိုလ်တရားပဲကောင်းကျိုးပေးမယ်လို့နားလေတယ်အဲဒါဆိုရင်သူရတဲ့ကုသိုလ်တရားကညာနဲ့တံပြုတ်ကုသိုလ်ဝမ်းမြောက်ဝမ်းသာနဲ့လုပ်တယ်ဆိုတော့သောမနတစိတ်ထက်တန်တန်နဲ့လုပ်တယ်ဆိုတော့အတ္တခန္ဓာကအဲဒါပေမဲ့လှူတဲ့အချိန်ရရှိမှာအလှူဒါနမှာကုညီတဲ့ပုံစံတွေကိုဒုရကိန္နာအဆိုးမကြလို့ဒေါသဖြစ်တာဖြစ်နေတယ်စိတ်တွေဆိုးနေတာမလှူခင်မှာစိတ်တွေဆိုးနေပြင်ဆင်နေတဲ့အချိန်မှာစိတ်တွေဆိုးနေပြီးတော့ဆွန့်ကပ်တယ်အဲဒါမှမဟုတ်လေဆွန့်ကပ်ပြီးတဲ့အခါမှာအဆိုးမတရားရောက်ကဒုရကိန္နာအစင်မပြေလို့ဒါမှကိုလောက်တာကိုမကျေနပ်လို့စိတ်ဆိုးတာမျိုးဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်းအဲကိုမာနဖြစ်နိုင်တယ်ပေါ့နော်လူနိုင်တယ်ဆိုပြီးတော့မာနဖြစ်နိုင်တယ်အဲလိုမျိုးဖြစ်သွားရင်တဲ့သူလုံးတဲ့ကုသိုလ်ထဲမှာတော့ပညာပါတယ်အလောဘအဒေါသအမောဟပညာပါတယ်အဲဒီလိုမျိုးကံကအကျိုးပေးခွင့်ရတဲ့အခါမှာဒီလိုမျိုးတန်တန်အကျိုးမပေးတော့ညာနဲ့တံပြုတ်အကျိုးမပေးတော့ညာနဲ့တံပြုတ်အကျိုးမပေးတော့အဲတဆင့်ရော့သွားတယ်တဲ့ဒီညာနဲ့တံပြုတ်ကနေတဆင့်ရော့ပြီးတော့ဘာအကျိုးပေးလဲဆိုရင်ညာနဲ့ဝိပယအကျိုးပေးတယ်အာရှေကံသဘောတရားမှာဘာရှိလဲဆိုတော့ကုသိုလ်ပြုစဉ်မှာပညာပါမယ်တိဟိတ်ဖြစ်ရမယ်အာလောဘလည်းပါမယ်အာဒေါသလည်းပါမယ်အာမောဟဆိုတဲ့ပညာလည်းပါမယ်ဓမ္မသာရင် तू အကျိုးပေးတဲ့အခါမှာဘဝရစမှာညာနဲ့တံပြုတ်စိတ်ကလေးနဲ့စမယ်ဓမ္မဒီဘဝမှာတရားအားထုတ်ရင်တရားရမယ်ဇံမဲ့ဖို့ရနိုင်တယ်သောတာပန်တက္ကရာကအနာဂံယဟန္တာဖြစ်နိုင်ဘဝရဲ့အစမှာညာနာဝေပြုတ်စိတ်ညာနာဝေပြုတ်စိတ်ပေါ်ပြီးဆိုရင်ဒီတသက်ဒီလူဒီဘလောက်ပဲကြိုးစားအားထုတ်ဇံမဲ့ဖို့မရတော့သူကဒုစိတ်ပုဂ္ဂိုလ်ဖြစ်သွားတော့ဗောနော်ညာနဲ့တန်ပြုတ်မှတ်တာလေအလောဘအဒေါသအမောဟတိဟိတ်ညာနာဝေပြုတ်ဆိုလို့ချင်းတော့အာမောဟမပါဘူးဆိုတော့အလောဘနဲ့အဒေါသပဲဆိုတော့ဒွိဟိတ်ပုဂ္ဂိုလ်ဖြစ်တာ။ကုသိုလ်ပြုစဉ်မှာပြုစဉ်မှာကလေးကိုကညာမပါဘူးနော်။ကံကံရဲ့အကျိုးမယုံဘူးဒါပေမဲ့ကုသိုလ်တော့ပြုတယ်ဆိုရင်သူကညာနာဝေပြုတ်ကုသိုလ်ဖြစ်တယ်။ဒါကြောင့် तू ကအကျိုးပေးတဲ့အခါကျရင်လည်းဒီနေရာမှာညာနာဝေပြုတ်အကျိုးပဲပေါ့။အဲဒါဆိုလည်း तू ကဒွိဟိတ်ပဲ။ကုသိုလ်ပြုစဉ်ကကံကံအကျိုးကိုယုံတယ်ဒီခေတ်ဒီခါနဲ့ပြောမယ်ဆိုရင်ဗုဒ္ဓဘာသာကံကံအကျိုးကိုယုံတယ်ယုံပြီးတော့ကုသိုလ်လုပ်တယ်ပြုစဉ်မှာညာနာတံပြုတ်ကုသိုလ်ပဲအဲ့ဒီရှင်းနာမှာဖြစ်ဖြစ်နောင်နာမှာဖြစ်ဖြစ်အကုသိုလ်တွေရှံရံလိုက်မယ်ဆိုလို့ရှိရင် तू ကအမကောင်းတော့အမကောင်းတော့တဲ့အတွက်ကြောင့်အကျိုးပေးတဲ့အခါမှာညာနာတံပြုတ်အကျိုးမပေးတော့ဘဲနဲ့တဆင်းလျှော့ပြီးတော့ညာနာဝေပြုတ်အကျိုးပေးတယ်ဥပမာနဲ့စဉ်းစားကြည့်မယ်ဆိုလူတရားသေးသွားတယ်ပေါ့နော်စိတ်ရက်သွားတယ်အဲစိတ်ရက်ပြီဆိုလို့ရှိရင်ထုံးစံအတိုင်းသူ့ရဲ့ရှေ့မှာကုသိုလ်ဒါမှမဟုတ်အကုသိုလ်ဖြစ်တယ်တခုခုဖြစ်ပြီးမှသေးတယ်ပေါ့အဲတော့ကုသိုလ်ဖြစ်တဲ့အခါကုသိုလ်စိတ်ဖြစ်လိုက်တယ်အဲ့ဒီကုသိုလ်ဖြစ်တဲ့အတွက်ကြောင့်ဒီကုသိုလ်ကဒီမှာလာပြီးအကျိုးပေးမှာမဟုတ်ဒီကုသိုလ်ကကုသိုလ်အကုသိုလ်နှစ်မျိုးတည်းကနေကုသိုလ်ကိုရွေးပစ်လိုက်တယ်အကုသိုလ်အကျိုးပေးခွင့်ကိုပိတ်လိုက်တယ်ပရိသန္တေအနေနဲ့အကျိုးပေးခွင့်ဘဝအနေနဲ့အကျိုးပေးခွင့်ပိတ်လိုက်တယ်အဲကုသိုလ်ကိုဘဝအနေနဲ့အကျိုးပေးခွင့်ဖွင့်ပေးလိုက်တယ်
အဲ့ထဲမှာအများကြီးပဲခုနပြောလို့သင်္ကန်းလူတဲ့ကုသိုလ်တွေဆွမ်းလူတဲ့ကုသိုလ်တွေပရိစိတ်တဲ့ကုသိုလ်တွေအများကြီးပဲအဲ့ဒီအများကြီးတဲ့ကကံတစ်ခုကအကျိုးပေးခွင့်ရတယ်ဒီကံလေးကကုသိုလ်ပြုစဉ်ခါတော့ငါနော်ဒီမှာဝမ်းမြောက်ဝမ်းသာနဲ့ကုသိုလ်ပြုတယ်ညံပါတယ်ဆရာထက်တန်နေသို့တော့အဲ့ဒီကုသိုလ်စိတ်ကလေးရဲ့ရှေ့မှာမကြင်မနက်တဲ့ဒေါသစိတ်တွေဖြစ်တယ်ပေါ့နော်ကုသိုလ်ပြုစဉ်မှာဒေါသတွေဖြစ်ရင်စိတ်တွေပူနေတယ်အဲ့လိုမျိုးစိတ်တွေပူနေတယ်ဒေါသတွေဖြစ်နေတဲ့အတွက်ကြောင့်ဒီကုသိုလ်ကအကျိုးပေးတဲ့အခါမှာအပြော့သွားတော့ညာဏတံပြော့အကျိုးမပေးတော့ညာဏဝိပြော့အကျိုးပေးအဲ့ဒါကိုစာလို့သုံးတယ်အညံစာတိဟိတ်ကုသိုလ်အညံစာတိဟိတ်ကုသိုလ်ကုသိုလ်ပြုစဉ်မှာတော့ပညာပါတယ်သူ့ရဲ့ရှေ့မှာအကုသိုလ်ဒါမှမဟုတ်နောက်မှာအကုသိုလ်ဖြစ်ရင်အညံစာတိဟိတ်ကုသိုလ်အညံစာတိဟိတ်ကုသိုလ်ကအကျိုးပေးတဲ့အခါကျတော့အဲဒွိဟိတ်အကျိုးပေးတယ်ဒွိဟိတ်အကျိုးဆိုညာဏဝိပြော့ညာဏဝိပြော့ပညာမပါတဲ့အကျိုးပေးတယ်ကုသိုလ်ပြုစဉ်မှာပညာပါတယ်အကျိုးပေးတော့ပညာမပါတော့အဲ့ဒါအညံစာတိဟိတ်ကုသိုလ်အကောင်းစာတိဟိတ်ကုသိုလ်ကတော့ကုသိုလ်ပြုစဉ်မှာပညာပါတယ်ရှိမှဖြစ်ဖြစ်နောက်မှဖြစ်ဖြစ်ကုသိုလ်ပဲဆက်သွားတယ်ကုသိုလ်လုပ်နေတဲ့အချိန်မှာစိတ်အေးချမ်းနေစိတ်ကိုအေးထားနိုင်နေမမနာကြီးလည်းမဖြစ်ဘူးတန်တန်ရှင်းရှင်းကုသိုလ်ပြုနိုင်နေပေါ့အဲ့ဒါဆိုရင်ဒီကုသိုလ်ကအကောင်းတဲ့အတွက်ကြောင့်အကျိုးပေးတဲ့အခါမှာညာနဲ့တံပြောအကျိုးပေးတယ်တိဟိတ်အကောင်းစားကုသိုလ်ကတိဟိတ်ကုသိုလ်အကျိုးပေးတယ်ကုသိုလ်ပြုစဉ်တုန်းကတော့တိဟိတ်ပဲညာနဲ့တံပြောညာနဲ့တံပြောကုသိုလ်ရအဲ့တော့စိတ်တွေညစ်နေမယ်စိတ်တွေပူနေမယ်မမှန်တာတွေဖြစ်နေမယ်ဆိုရင်အဲဒီကုသိုလ်လေးကအပြော့သွားတယ်အပြော့သွားတဲ့အတွက်ကြောင့်အကျိုးပေးတဲ့အခါမှာညာဏတံပြုအကျိုးမပေးတော့ညာဏဝဲပြုအကျိုးပေးတယ်ဆိုတော့ဒွိဟိတ်ကုသိုလ်ဖြစ်သွားတယ်ဒွိဟိတ်အကျိုးဖြစ်သွားတယ်အညာစာတိဟိတ်ကုသိုလ်ကအကျိုးပေးတဲ့အခါမှာဒွိဟိတ်အကျိုးပဲပေးတယ်နောက်တစ်ယောက်ကကုသိုလ်ပြုစဉ်မှာကလေးလိုပဲကုသိုလ်ပြုတာဆိုအာမောဟမပါဘူးနားလည်တဲ့ပညာမပါဘူးအာလောဘနဲ့အာဒေါသအဲဒါဆိုသူရမယ်ကုသိုလ်ကညာနာဝိပယကုသိုလ်ပညာမပါတဲ့ကုသိုလ်ကံကံရဲ့အကျိုးကိုမယုံတဲ့ပုဂ္ဂိုလ်တွေလှူရင်နော်ဒီလီကေးမျိုးတွေကတမျိုးမျိုးပဲဖြစ်မယ်ဝမ်းမြောက်ဝမ်းသာလှူရင်သောမနတညာနာဝိပယစိတ်ထက်တိုင်းအသင်္ခါရိကစေအားရောက်ရင်တသင်္ခါရိကဝမ်းသာတဲ့သဘောမပါဘူးဆိုရင်ဥပိ္ပခာတဟာကုံညာနာဝိပယုဆေယထတံအသင်္ခာရိကစိတ်ထတံမပါဘူးဆိုတာသင်္ခာရိကဒီလေးမျိုးတွေကတမျိုးမျိုးပေါ့ဒါကိုဒွိဟိတ်ကုသိုလ်လို့ခေါ်တယ်ဟိတ်သုံးမျိုးတည်းက2မျိုးပဲပါတယ်ပေါ့ဒီ2မျိုးမှမပါရင်လည်းလှူလို့မရဘူးခွေးကိုပဲကြွေးကြွေးငှက်ကိုပဲကြွေးကြွေးငငယ်ချင်းကိုပဲကြွေးကြွေးအာလောဘနဲ့အာဒေါသပါတယ်အာလောဘဆိုတာကိုသုံးမိဟာမသုံးရတော့မကောမတော့မဲ့ဟာမတော့မဲ့နေနိုင်တာအလောဘကိုစားမဲ့ဟာမစားပဲနေနိုင်တာအလောဘကိုကကြွေးမယ်ဆိုရင်ခွေးကြွေးလဲခွေးအမြင်ကန့်နေကြွေးလို့မရကြောင်ကြွေးမယ်ဆိုလဲကြောင်အမြင်ကန့်နေကြွေးလို့မရကြောင်ပေါ်မှာခွေးပေါ်မှာမေတ္တာလေးထားနိုင်မှာမေတ္တာရဲ့သဘောကအတောတာအဲ့ဒါမှကြွေးလို့ရတာအဲ့ဒါကြွေးပြီဆိုရင်လှူပြီဆိုရင်အနည်းဆုံးအလောဘနဲ့အတောတာပါအဲ့ဒါကို2မျိုးတည်းပါတော့ဒွိဟိတ်ကုသိုလ်လို့ခေါ်တယ်။အဲဒီမှာလဲကံကံရဲ့အကျိုးတော့မယုံဘူး။ဒါမှမဟုတ်ကလေးမလို့နားမလဲဘူး။အဲလှူတဲ့အခါမှာလှူတဲ့စိတ်ကလေးတန်တန်လေးဖြစ်နေ။ဟိုလူမကျင်တဲ့ဒီလူမကျင်တဲ့မဖြစ်ဘူးပေါ့နော်။စိတ်ပူတာလည်းမဖြစ်ဘူး။အလှူဝဲကကြီးရင်ကြီးသလားမလုပ်တိုင်းစိတ်ပူတယ်။အလှူဝဲကြီးရင်ကြီးသလားလှုပ်ရှားရည်များတယ်။အဲကြံစိတ်ပူတယ်။အဲတောရွာတွေမှာအလှူဝဲလှုပ်တဲ့အခါမှာလူရဲအများကြီးမန္တကြီးတွေနဲ့ထိုးတယ်ဆိုင်းနေလဲပါတယ်အစိုးရအငိမ့်နေလဲပါတယ်ဆိုတော့ခေါင်းထဲမှာအများကြီးထည့်ထားတာစီမံရတာအဲဒီခါကျရင်စိတ်ပူစရာတွေအများကြီးသူ့အခြေအနေနဲ့သူကြိုက်ဖို့လဲလိုတယ်အစားအသောက်နဲ့လူနဲ့ကြိုက်ဖို့လဲလိုတာတခုခုဖြစ်သွားလို့ရှင်မကြိုက်တော့မကြိုက်ရင်အကုန်ကမောက်ကမတွေဖြစ်တယ်အဲလိုမျိုးဆိုတော့အလှူပွဲလုပ်တဲ့အခါမှာကြီးရင်ကြီးသလောက်မလုတ်တတ်ရင်စိတ်ပူစရာတွေအများကြီးစိတ်ပူတယ်အလှူလုပ်တဲ့အခါမှာစိတ်ပူတာလည်းရှိတယ်အလှလို့တဲ့ကံမှာစိတ်ပူစရာတွေမရှိလို့ဒါမှမဟုတ်လှုပ်တက်ကြင်တက်လို့အလှကြည့်ပြင်မဲ့စိတ်မပူဘူးခန္ဓာရင်ရှိလို့စိတ်မပူဘူးဆိုရင်ကုသိုလ်ကတန်တန်ရှင်းရှင်းလေးရအောင်အ
ကုသိုလ်တန်တန်ရှင်းရှင်းလေးရလို့ရှိရင်အကောင်းစားကုသိုလ်လို့ခေါ်တယ်သို့တော့သူကကံကံရဲ့အကျိုးမယုံရင်ဒွိဟိတ်ပေါ့ကုသိုလ်ပြုတဲ့အခါမှာကံကံရဲ့အကျိုးကိုယုံတဲ့စိတ်မပါဘူးဒါမှမဟုတ်လည်းနားမလည်သေးလို့မပါဘူးဆိုရင်ဒွိဟိတ်အကောင်းစားကုသိုလ်ရဒွိဟိတ်ပေါ့နော်စိတ်တော့မပူဘူးကံကံရဲ့အကျိုးတော့နားမလည်ဘူးဆိုရင်ဒွိဟိတ်အကောင်းစားကုသိုလ်ရအကောင်းစားဒွိဟိတ်ကုသိုလ်အဲ့တော့ဒီကနေ့မှာကုသိုလ်စိတ်ဖြစ်တယ်ကုသိုလ်အကုသိုလ်နှစ်မျိုးတည်းကကုသိုလ်ကအကျိုးပေးခွင့်ရတယ်အဲ့ထက်မှာတစ်ခုကအကျိုးပေးခွင့်ရတယ်အဲ့ဒီကံတစ်ခုဒီကုသိုလ်ပြုစဉ်ခါတုန်းကဒွိဟိတ်ကုသိုလ်ဖြစ်ခဲ့တယ်အဲ့ဒီဒွိဟိတ်ကုသိုလ်လေးကအကောင်းစားဖြစ်ခဲ့တယ်စိတ်ပူရာမမှန်နှဖြစ်တာတော့မပါခဲ့မပါတဲ့အတွက်ကြောင့်သူကအကျိုးပေးတဲ့အခါမှာသောမနတတဟကုညာနာဝေပြောတသင်္ခါရိကကုသိုလ်အကျိုးပေးတဲ့အခါမှာအဲဒီနေရာမှာလည်းသောမနတတဟကုညာနာဝေပယုတ်တသင်္ခါရိကပေါ်လာဒါဆိုရင်သူနေရမယ့်နေရာကလူပြင်းနဲ့နတ်ပြင်းဒီကိုရင်ကပြည့်စုံတဲ့ညာညာတို့အထောက်လျောက်ရှိတယ်ပေါ့ညာထက်တဲ့ပုဂ္ဂိုလ်တော့မဟုတ်တိရိပ်ပုဂ္ဂိုလ်မှမဟုတ်လားပင်ကိုဗီဇမှာညာမပါဘူးဒီပရိသန္တိကာလမှာညာမပါဘူးအဲနောက်ပိုင်းဒီပိုတိကာလရောက်တော့မှအဲသင်လို့ရှိရင်တတ်တာတော့ရှိမှာပေါ့ပညာမဖြစ်ဘူးပြောတာမဟုတ်ကုသိုလ်စိတ်အနေနဲ့ပညာဖြစ်လို့ရတယ်ဒီဘဝမှာကုသိုလ်စိတ်အနေနဲ့ပညာဖြစ်လို့ရတယ်အဲသို့တော့သူ့ရဲ့ဗီဇထဲမှာပညာမပါဘူးပညာမပါတဲ့အတွက်ကြောင့်အဲ့ဒီဘဝမှာသူ့ကိုပညာကိုတိုးတက်လာအောင်လုပ်တဲ့အခါမှာထင်တိုင်းလုပ်လို့မရဗီဇကမကောင်းတဲ့အတွက်ကြောင့်သူ့ရဲ့ပညာကိုအစွမ်းကုန်တိုးတက်အောင်လုပ်လို့မရအတိုင်းအတာတစ်ခုပဲလုပ်လို့ရအစွမ်းကုန်တိုးတက်အောင်လုပ်လို့ရမှာဇံမက်ဖို့ရမှာပေါ့အဲ့နောက်ကုသိုလ်လုပ်တယ်ဗောနော်ဒီလူကကုသိုလ်လုပ်စင်မှာလဲအဲကံကံရဲ့အကျိုးကိုမယုံဘူးနားမလဲဆိုတော့ဒွိဟိတ်ဖြစ်သွားတယ်အာလောဘနဲ့အာဒေါသပဲပါအဲသူဖြစ်သူ့မှာဖြစ်နေတဲ့ကုသိုလ်ကဒီလေးခုပဲသောမနတတဟကုညာနာဝေပြောအတ္တင်္ခာရိကသောမနတတဟကုညာနာဝေပြောတတ္တင်္ခာရိကဥပိ္ပခာတဟကုညာနာဝေပြောအတ္တင်္ခာရိကဥပိ္ပခာတဟကုညာနာဝေပြောတတ္တင်္ခာရိကကုသိုလ်ပြုစဉ်မှာလဲအလောဘနဲ့အာဒေါသနှစ်မျိုးပဲပါဒွိဟိတ်ကုသိုလ်အဲ့ဒီအပြင်အလူပွဲရကြည့်လို့စိတ်တွေပူမဲဒါမှမဟုတ်လဲအလူပွဲသေးပေမဲ့စိတ်နေစိတ်ထားမထားတတ်တော့စိတ်ဆိုးတာတွေစိတ်ညစ်တာတွေစိတ်ပူတာတွေဖြစ်မဲမာမနာတွေဖြစ်မဲဆိုလို့ရှင်ဒီကုသိုလ်လေးကအပြော့သွားတယ်ကုသိုလ်စိတ်ရဲ့ရှေ့မှာဖြစ်ဖြစ်နောက်မှာဖြစ်ဖြစ်အကုသိုလ်ဖြစ်မဲဆိုရင်အကုသိုလ်အညက်ခံလဲရတာအညက်ခံလဲရတဲ့အတွက်ကြောင့်ရှမ်းရံခံလဲရတဲ့အတွက်ကြောင့်ဒီကုသိုလ်တွေကအပြော့သွားတယ်အဲဒီအပြော့တဲ့ကုသိုလ်ပေါ့နော်အပြော့တဲ့ညာနာဝိပုက္ခုသိုလ်အပြော့တဲ့ညာနာဝိပုက္ခုသိုလ်ကအကျိုးပေးတဲ့အခါမှာလို့တန်တန်အကျိုးမပေးဘူးညာနာဝိပုက္ခုညာနာဝိပုက္ခုအဆင့်တူတာအကျိုးမပေးဘူးညာနာဝိပုက္ခုညာနာဝိပုက္ခုအဆင့်တူတာအကျိုးမပေးဘူးအဲတော့ညာနာတန်ပြုက္ခုသိုလ်ကအဆင့်တူတာအကျိုးမပေးရင်ညာနာဝိပုက္ခုကိုပြောင်းလာညာနာဝေပြုတ်ကိုပြောင်းလာအခုညာနာဝေပြုတ်ကုသိုလ်ကအဆင့်တူတာကိုအကျိုးမပေးနိုင်ရင်ဘယ်ကိုရောက်သွားမလဲဆိုရင်ဒီကိုရောက်သွားတယ်အာဟိတ်ထဲကိုရောက်သွားတယ်အာဟိတ်ကုသလဝိပ္ပဥပိ္ပခာတန္တိရဏကုသိုလ်ရဲ့အကျိုးတော့မှန်တယ်အကြောင်းတရားထဲမှာအလောဘနဲ့အာဒေါသနှစ်မျိုးပါအကျိုးတရားမှာကြတော့အလောဘလည်းမပါတော့အာဒေါသလည်းမပါတော့ဒီစိတ်ကလေးကအပြော့သွားတယ်ကုသိုလ်ကအားပြောတဲ့အတွက်ကြောင့်အကျိုးပေးတဲ့အခါမှာအားပြောတဲ့ကုသိုလ်ရဲ့အကျိုးစိတ်ကလေးပဲပေါ်တယ်။အားကောင်းတဲ့ကုသိုလ်ရဲ့အကျိုးစိတ်မပေါ်တော့။ဘဝရဲ့အစမှာဒီစိတ်ပေါ်မယ်လို့ပြောတာ။ပြန်စဉ်းစားကြည့်မယ်ဆိုရင်ဘဝရဲ့နောက်ဆုံးစိတ်ကလေးကသုတိစိတ်။အဲ့ဒီသုတိစိတ်ရဲ့အရှိမကုသိုလ်ဓမ္မမို့အကုသိုလ်နှစ်မျိုးတည်းကတစ်မျိုးမျိုးပေါ်မယ်။အခုကုသိုလ်ပေါ်မယ်ဆိုရင်ကုသိုလ်ကအကျိုးပေးခွင့်ရ။ကုသိုလ်အကုသိုလ်ခဏဘဝနဲ့ပတ်သက်ပြီးတော့အကျိုးမပေးအောင်ပိတ်ထားတယ်။ဘာလို့ဒီမှာကုသိုလ်ဖြစ်သွားလဲ။ဒီမှာကုသိုလ်ဖြစ်သွားရင်ဒီအကုသိုလ်ကဘဝအတွက်အလုံးမလုံးနိုင်ဘူး။ဘဝရပြီးတော့သူအလုံးလုံးမယ်။ဘဝရပြီးလူဖြစ်ပြီးတဲ့အခါမှာစားစရာမရှိဆိုဒီရထွက်ပြီးတော့အကျိုးပေးတာ။လူဖြစ်ပြီးတဲ့အခါမှာအနာရောဂါဖြစ်တယ်ဆိုရင်ဒီအကုသိုလ်ကနေထွက်ပြီးအကျိုးပေးတာ။ဘဝအကျိုးတော့မပေးဘူးကောနော်။ဒါပြည့်တော့ဒီမှာကုသိုလ်ဖြစ်သွားတဲ့အတွက်ကြောင့်ကုသိုလ်ကပဲဘဝအကျိုးပေးတယ်။တကယ်လို့ဒီညမှာအကုသိုလ်ဖြစ်တယ်ဆိုရင်နော်။အဲဒီကုသိုလ်ကဘဝအတွက်ပ
ပိတ်သွားရင်အကျိုးမပေးတော့ဘူးအကုသိုလ်ကအကျိုးပေးရင်ဒီညမှာအကုသိုလ်ရဲ့အကျိုးစိတ်ပေါ်မှာဆိုတော့ခွေးဖြစ်မယ်နွားဖြစ်မယ်ခွေးဖြစ်တဲ့အခါကျတော့မှစားစရာပေါ့တယ်ဆိုရင်ဒီကကုသိုလ်တွေကဖတ်ပြီးတော့အကျိုးပေးတာအဲ့လိုကတော့ဘဝရပြီးတဲ့အခါမှာတော့အကျိုးပေးနိုင်အခုဘဝစပုံကိုပြောတဲ့ဘဝစပုံကြောင့်စဉ်းစားတဲ့အခါကျတော့ဒီညမှာကုသိုလ်ဖြစ်တယ်ဆိုရင်ဒီဘက်ကအကုသိုလ်ကအကျိုးပေးလို့မရတော့ဘဝစမပေးနိုင်တော့ကောင်းမကောင်းတဲ့ဘဝအကျိုးမပေးနိုင်တော့ဒီဘက်ကကုသိုလ်ကပဲအကျိုးပေးမယ်အဲ့ဒီကုသိုလ်ကအကျိုးပေးတဲ့အခါမှာလေကုသိုလ်တွေအများကြီးတဲ့ကတစ်ခုကအကျိုးပေးမှာဆိုတော့ဒီတစ်ခုကအကျိုးပေးခွင့်ရမယ်အဲ့ဒီအကျိုးပေးခွင့်ရမယ်ကုသိုလ်ကကုသိုလ်ပြုစဉ်ကညာနာဝေပယုတ်ပညာမပါဘဲနဲ့ပြုခဲ့တယ်အဲ့ဒီအပြင်အညာစားဖြစ်နေကုသိုလ်လုံးစင်မှာစိတ်တွေကစိတ်ညစ်တာတွေပါတယ်စိတ်ပူတာတွေပါတယ်မာမနာတွေဖြစ်မယ်အဲ့လိုမျိုးဖြစ်သွားတော့အကျိုးပေးတဲ့အခါမှာနော်ဒီကုသိုလ်ပြုစဉ်ကတောမနတညာနာဝိအသင်္ခာရိကတောမနတညာနာဝိတသင်္ခာရိကဥပေက္ခညာနာဝိအသင်္ခာရိကဥပေက္ခညာနာဝိတသင်္ခာရိကဖြစ်ပေမဲ့အကျိုးပေးတဲ့အခါကျတော့ဒီစိတ်ကလေးပေါ်လာဒီစိတ်ကလေးကိုပေါ်လာအကျိုးပေးတယ်အာဟေကုသလဝိပဥပေက္ခတန္တိရဏဘဝအစအဲ့စိတ်ကလေးပေါ်လာဥပေက္ခတန္တိရဏစိတ်ကုသိုလ်ရဲ့အကျိုးတရားပဲအဲ့ဒီစိတ်ပေါ်ဝိုင်းဘာဖြစ်မလဲဆိုတော့ဒီစိတ်ပေါ်ဝါရင်ဒီလူကပုံမှန်မဟုတ်တော့ဆွမ်းအနာမကြကလေးလေးဖြစ်မျက်လုံးပေါက်ချိန်မှာမျက်လုံးမပေါက်တော့ဒါလည်းဖြစ်နေတယ်နားပေါက်ချိန်မှာနားမပေါက်တော့မျက်စိနားနာဒီဟာဒီမိခင်ဝမ်းပိုက်ထဲမှာဖြစ်ရတာဘယ်ဘယ်နေ့ဘယ်ရက်ရောက်ရင်မျက်စိဖြစ်တဲ့89ရက်ပေါ့နော်အဲ့မှာမျက်စိတို့နားတို့ပေါက်တယ်အဲ့ဒီချိန်မှာသူကမရတော့မရလို့ရှိရင်သူကအင်္ဂါမစုံတော့ဘူးသူကလူပြေမှာနေရမယ်ဒါပေမဲ့သူကလူစင်မမီတော့အဲနတ်ဖြစ်မယ်ဆိုလဲနတ်ဖြစ်မယ်ဆိုလဲအင်ဘုံကန်နေပါမယ်အင်္ဂါမစုံတော့ဘူးအဲအထက်ပိုင်းနတ်ပြီတော့မဖြစ်နိုင်ဘူးစတုမာတွေပဲဖြစ်နိုင်စတုမာတွေအောက်ပိုင်းနတ်ပြီပဲဖြစ်နိုင်အဲဒီနည်းနဲ့သူကဒီကုသိုလ်ရဲ့အကျိုးစိတ်ကိုးပါးပေါ့နော်ဘဝကိုပြန်ဆပေးနိုင်နေကုသိုလ်ရဲ့အကျိုးစိတ်ကိုးပါးဖြစ်တယ်အားလုံးပေါင်းလိုက်မယ်ဆိုရင်တော့ကုသိုလ်စိတ်အကြောင်းတရားက၈ပါးနော်အကျိုးတရားက16ပါး16ပါးထဲမှာမှဘဝကိုပြန်ဆပေးနိုင်တဲ့စိတ်ကကိုးပါးပါဒါကဒီကံဒီမှာနော်တည်တဲ့အခါမှာဘဝရဲ့နောက်ဆုံးစိတ်ကိုသုတိစိတ်လို့ခေါ်တယ်သူရှိမှာထုံးစံအတိုင်းကုသိုလ်ဓမ္မမို့အကုသိုလ်ဖြစ်တယ်ဆိုတော့အကုသိုလ်ဖြစ်မယ်ဆိုရင်အကုသိုလ်ဖြစ်မယ်ဆိုရင်ဒီမှာအကုသိုလ်ကံကအကျိုးပေးလို့ရအကုသိုလ်ဖြစ်မယ်ဆိုရင်ဒီဘက်ကုသိုလ်ကံတွေကိုဘဝအကျိုးပေးဖို့အတွက်ပိတ်ပလိုက်အကျိုးပေးခွင့်မပေးတော့ဘယ်ဟာကိုအကျိုးပေးခွင့်ပေးလဲဆိုတော့ဒီမှာအကုသိုလ်ဖြစ်တာဆိုတော့အကုသိုလ်အကျိုးပေးခွင့်ပေးလိုက်အဲ့ဒီအကုသိုလ်ကံတွေထဲကကံတွေအများကြီးရှိတာ။ဒါပေမဲ့ကံတွေအများကြီးရှိပေမဲ့အကျိုးစိတ်ကတော့တခုတည်းပဲဒီမှာအကုသလဝိပဥပေက္ခတန္တိရဏ။စိတ်အနေနဲ့ကတော့တစ်စိတ်တည်းပဲရှိတယ်။ဒီနေရာမှာအကုသလဝိပဥပေက္ခတန္တိရဏစိတ်ကလေးပေါ့။အကုသလဝိပဥပေက္ခတန္တိရဏစိတ်။ခွေးမှလည်းဒီစိတ်ပဲပေါ့လေ။ခွေးဖြစ်လဲဘဝအစမှဒီစိတ်ပဲ။ကြောင်ဖြစ်လဲဘဝအစမှဒီစိတ်။နွားဖြစ်လဲဘဝအစမှဒီစိတ်။မွေဖြစ်လဲဘဝအစမှဒီစိတ်ဖြစ်တယ်။အဲ့ဒီခွေးတွေနွားတွေကြောင်တွေငှက်တွေအိတ်နေတဲ့အချိန်ရှိတယ်။အိတ်နေတဲ့အချိန်မှာလဲဒီစိတ်ကလေးပဲအကုသလဝိပဲဥပေက္ခတန္တိရဏစိတ်။ဘလို့ခေါ်လဲဆိုဘဝင်ဘဝင်။အဲ့ဒီခွေးတွေကြောင်တွေကြက်တွေငှက်တွေတည်တဲ့အခါမှာဘဝရဲ့နောက်ဆုံးမှာစိတ်ကလေးဖြစ်တယ်။အဲ့ဒီစိတ်ကလေးရဲအကုသလဝိပဲဥပေက္ခတန္တိရဏအမျိုးအစားပဲ။အဲ့ဒီစိတ်တွေကအကျိုးစိတ်တွေပဲဒီအကျိုးစိတ်တွေဒီအကျိုးစိတ်တွေဘာကြောင့်ဖြစ်နေလဲဆိုရင်အကုသိုလ်ကံကနေထုတ်ပေးနေတာဒီအကုသိုလ်ကံကနေထုတ်ပေးနေပရိသန္တွေကိုထုတ်ပေးတဲ့အကုသိုလ်ကံကပဲဘဝင်ကိုထုတ်ပေးတဲ့သုတိစိတ်ကလေးတွေကိုသုတိစိတ်ကိုထုတ်ပေးတယ်အကုသိုလ်ကံကတော့ဒီအမျိုးမျိုးရှိတယ်ပေါ့နော်ဒါပေမဲ့အကျိုးတရားကတော့တစ်မျိုးတည်းပဲအကျိုးတရားတစ်မျိုးတည်းဆိုပေမဲ့နော်သူ့ရဲ့ဘဝခန္ဓာကတော့မတူဘူးဘဝနဲ့ပြောမယ်ဆိုရင်မကောင်းတဲ့ဘဝ၄မျိုးပေးထားတယ်ငရဲ
အရိစံစိတ်တာအတုရကေတချို့နေရာမှာကျတော့အာစိတ်တာနဲ့အတုရကေကိုပေါင်းတွက်လိုက်ရင်တော့သုံးမျိုးပဲပေါ့ငရေတရိစံပိတ်တာပေါ့သုံးမျိုးပေါ့နော်ဒါမှမဟုတ်လေပိတ်တာကိုနှစ်မျိုးခွဲရင်တော့လေးမျိုးပေါ့ငရေတရိစံစိတ်တာအတုရကေအပယ်လေးပေါ့အကျိုးပေးတဲ့အကုသိုလ်ကတရိစံဖြစ်အောင်အလွတ်လုံးမယ်ဆိုရင်တရိစံဘုံမှာတရိစံဖြစ်မယ်အဲ့ဒီတရိစံမှာလည်းအကျိုးပေးတဲ့အကုသိုလ်ကခွေးဖြစ်အောင်လုပ်ထားတယ်ဆိုရင်ခွေးဖြစ်မှာအကျိုးပေးတဲ့အကုသိုလ်ကနွားဖြစ်အောင်လုပ်မှာဆိုရင်နွားဖြစ်မှာအကုသိုလ်ကပုံမှန်မူတည်ပြီးတော့ခွေးခန္ဓာကိုရမယ်နွားခန္ဓာကိုရမယ်ဒါမှမဟုတ်လည်းတစေတရေပိတ်တာဖြစ်မယ်ဒါမှမဟုတ်လည်းငရဲကြမယ်ပေါ့အမိအပြင်းတော့အတူတူပဲအကုသလဝိပဲဥပိ္ပခာတန်တေနာရတဲ့ခန္ဓာဘဝ၄မျိုးကွဲတယ်လေးမျိုးွဲတာဗာလဲဗာကြောင့်လဲဆိုတော့သူ့ကိုအကျိုးပေးလိုက်တဲ့အကုသိုလ်ကခွေးဖြစ်နိုင်လောက်တဲ့အကုသိုလ်နဲ့အကျိုးပေးမှာလားနွားဖြစ်နိုင်လောက်တဲ့အကုသိုလ်ကံကအကျိုးပေးမှာလားငရဲကြောင်လုံးမယ်အကုသိုလ်ကံအကျိုးပေးမှာလားအဲ့ဒီပုံမှာမူတည်ပြီးတော့ဖြစ်တာဘယ်ဘဝမှာပဲဖြစ်ဖြစ်ပဋိသင်္ဍေစိတ်အနေနဲ့ကတော့တစ်စိတ်သေးပဲအတူတူပဲအကုသလဝိပဲဥပိ္ပခာတန်တေနာပဋိသင်္ဍေစိတ်တူတယ်ခန္ဓာကိုကွဲပြားတယ်ခွေးနေနေနွားနေနေကြောင်းနေတပ်တလာဝိပက်ဥပိ္ပခာတန်တိရဏသတိတန်နေပြီးတော့ဝေးလာတယ်လို့တည်တယ်ဒါမှမဟုတ်စင်ကျင်တယ်ဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်တာကုသိုလ်စိတ်ဖြစ်တယ်ကုသိုလ်စိတ်ဖြစ်ပါတယ်ဒါလူကအဲ့လိုစဉ်းစားပြီးဆိုရင်နှစ်မျိုးပဲဖြစ်တာလေကုသိုလ်နဲ့အကုသိုလ်ပဲတင်ညာလည်းပါတာပဲဝိညာဉ်လည်းပါတာပဲဝေဒနာလည်းပါတာပဲဒါတွေကတော့စတသိက်အနေနဲ့ဆိုအကုန်လုံးပါနှစ်မျိုးထဲမှာထည့်ပြီးစဉ်းစားပြီးဆိုရင်နှစ်မျိုးပဲရှိတယ်ကုသိုလ်နဲ့အကုသိုလ်မစဉ်းစားဘဲနေရင်တော့ဘဝင်ဘဝင်ဖြစ်နေတာအဲ့ပြောင်းနေတဲ့အချိန်မျိုးဒါမှမဟုတ်လေဒီတိုင်းဟိုနေနေတယ်ဘာမှထူးခြားမသိဘူးဆိုရင်ဘဝင်ဘဝင်မျိုးဖြစ်နေတယ်အဲ့တော့ခွေးမြင်တယ်ခွေးပဲသိတယ်ဗျာအကုသိုလ်ဖြစ်ခွေးမြင်တယ်ခွေးပဲသိုံနေတော့အကုသိုလ်ဖြစ်တယ်လို့ပြောလို့မရဒီခွေးလေးကယောဂဖြစ်နေတယ်ကြောက်အောင်ကုပြီးရင်ကောင်းမှာပဲဆိုရင်တော့ကုသိုလ်စိတ်ဖြစ်တယ်ဒါပညာကိုအာရုံပြုတိုင်းတော့အကုသိုလ်မဖြစ်ဘူးအကုသိုလ်ဖြစ်အောင်စဉ်းစားရင်တော့အကုသိုလ်ဖြစ်တာပေါ့ပညာအာရုံပြည့်ုံနေတော့အကုသိုလ်မဖြစ်သေးဘူးအဲ့ဒီတော့အခုစာသင်တာတော့ဒီလိုမျိုးအကုသလဝိပဥပ္ပခာသာသနာတော့မေးလာတယ်လို့စဉ်းစားလိုက်တဲ့အချိန်မှာကုသိုလ်ဖြစ်တာသိကြတယ်ဘာလို့လဲဆိုတော့ပညာလည်းမဟုတ်ဘူးပရမတ်ကိုလည်းသွားစဉ်းစားမိတယ်ဟိုကံနဲ့ကံအကျိုးပေးပုံလည်းဒီထဲမှာအကျုံးဝင်နေတယ်အဲဒါကြောင့်မလို့သူကကုသိုလ်ဖြစ်တယ်လို့ပြောတာပညာပါတဲ့ကုသိုလ်စိတ်ဖြစ်တယ်လို့ပြောတာတင်ညာတော့ပါနေမှာပဲဒါတင်ညာဆိုတာသေတဲ့အထိပါနေတာပဲတင်ညာမပြောက်တဲ့အချိန်ဆိုတာတင်ညာပြောက်တဲ့အချိန်ဆိုတာမရှိဘူးနိဗ္ဗာန်ရောက်မှတင်ညာပြောက်မှာဘာလို့လဲဆိုတော့ तू ကစေတသိက်ခုနှစ်ခုထဲမှာပါနေတာစိတ်ပေါ်တိုင်းမှာဖတ်တာဝေဒနာတင်ညာစေတနာဧကကရဇုတိမနတိကာရပါအဲတင်ညာမှာမှမှားတဲ့တင်ညာလားမှန်တဲ့တင်ညာလားအဲလိုပြောရမှာပညာပါတဲ့တင်ညာဆိုရင်မှန်တဲ့တင်ညာလို့ပြောရမှာပညာမပါတဲ့တင်ညာဆိုရင်မှန်ခြင်းမှန်မှားခြင်းမှားပဲအဲလိုပြောရမှာအဲ့ဒီနေရာမှာဟမ်ဘဝကိုစပေးနိုင်တဲ့စိတ်ပေါင်းပေါင်းကြည့်လိုက်လို့ရှင်10ခုရှိတယ်အခုသင်ပြီးတဲ့နေရာမှာဟမ်ကောင်းတဲ့စိတ်က9ပါအဲမဟာဝိပဿိတ်10ပါဆိုတာလူနဲ့လူတွေနဲ့တွေတဲ့ဘဝစပေးတဲ့စိတ်ဟမ်အာယိကုသလဝိပဿဥပိ္ပကံတန်တိရဏဆိုတာကဆွမ်းနာမကြကလေးတွေနောက်ပြီးတော့လူဘဝပေါ့နော်နော်ဘုံကနေပါတဲ့အင်္ဂါမစုံတဲ့စတုမာတဲ့နတ်တွေရဲ့ဘဝအစစိတ်ဆိုကောင်းတဲ့ဘဝကိုစပေးတဲ့စိတ်က9ပါဒါငရဲတိဋ္ဌံပြိတ္တံအတုတကယ်ရဲ့ဘဝအစဆုံးစိတ်ဆိုတော့မကောင်းတဲ့ဘဝကိုစပေးတဲ့စိတ်က2ပါအဲငရဲတိဋ္ဌံပြိတ္တံအတုတကယ်ကိုလည်းကာမဘုံလို့ခေါ်တယ်လူဘုံနဲ့နတ်ဘုံကိုလည်းကာမဘုံလို့ခေါ်တယ်ဆိုတော့ကာမဘုံကိုစပေးတဲ့စိတ်ပေါင်း10ခုအဲ့ဒါကိုကာမပဋိသင်္ဍေလို့ခေါ်တယ်။ကာမပဋိသင်္ဍေစိတ်10ပါ။ကာမပဋိသင်္ဍေ10ပါ။
စာမျက်နှာရှိကိုပြောပြမယ်စာမျက်နှာရှိအဲ့ဒီစာအုပ်အသစ်ဆိုရင်တော့နည်းနည်းရှေ့တစ်မျက်နှာဒါမှမဟုတ်နောက်တစ်မျက်နှာဖြစ်ရင်ဖြစ်မယ်ဟမ်စာမျက်နှာရှိကိုပြောဖို့စာမျက်နှာ30ကိုနည်းနည်းကြော်ကြည့်လိုက်စာမျက်နှာ30ကာမတောပနာစိတ်24ပါ24ပါဆိုတာဘာလဲဆိုတော့မဟာကုသိုလ်စိတ်ဒါသင်ပြီးတာမဟာကုသိုလ်စိတ်အခုမဟာဝိပဿနာ7ပါကိုပြောပြီးသွားတယ်မဟာကုသိုလ်ဆိုတာအကြောင်းစိတ်ဘယ်အချိန်မှာဖြစ်တယ်လဲဆိုရင်မကောင်းတာတွေမလုပ်ဖဲနေတဲ့အချိန်မှာမဟာကုသိုလ်စိတ်7ပါဖြစ်တယ်မတတ်ဖဲနေရင်မခိုးပဲနေရင်လိမ်မပြောပဲနေရင်ဂုံးမတိုက်ပဲနေရင်မဆဲပဲနေရင်အဲ့ဒီအချိန်မှာမဟာကုသိုလ်စိတ်7ပါးဖြစ်တယ်ကိုယ်မှာကုသိုလ်တွေတိုးဖို့အတွက်လှူမယ်သီလစောင့်တည်မယ်တရားဘာဝနာပွားများအထောက်မယ်ဆိုရင်လည်းကုသိုလ်စိတ်တွေဖြစ်တယ်အဲ့ဒီကုသိုလ်စိတ်ကအကြောင်းတရားပဲဒီကုသိုလ်စိတ်ဖြစ်ရင်ဒီမှာဝိပဿိတ်ဖြစ်မှာဒီမှာဝိပဿိတ်ကဘယ်မှာဖြစ်တာလဲဆိုရင်ဘဝရဲ့အစမှာဖြစ်တယ်လို့ပြောရတယ်ခုနဘဝရဲ့အစမှာဒီစိတ်တွေဖြစ်တယ်ဘဝရဲ့အစမှာဒီစိတ်ကလေးတွေပေါ်လာလို့ရှိရင် तू ကဘယ်မှာနေရတာလဲဆိုရင်လူပြင်းတဲ့နတ်အားကြောင့်မလို့တရားဟောတဲ့အခါမှာနေ့စဉ်သုံးစကားနဲ့ပြောတာဟုတ်အဲ့တော့လူချမ်းသာနတ်ချမ်းသာလူချင်းရင်ဟမ်လှူရမယ်သီလစောင့်တည်ရမယ်တရားအထုတ်ရမယ်လို့ပြောလှူတယ်တရားအထုတ်တယ်သီလစောင့်တည်တယ်ဆိုရင်ဘာဖြစ်မှာလဲဆိုဒီစိတ်ဖြစ်မှာဒီနေ့ပြောမယ်ဆိုရင်မဟာကုသိုလ်စိတ်ဖြစ်လို့လှူတာဖြစ်တာမဟာကုသိုလ်စိတ်ဖြစ်လို့သီလစောင့်တည်တာဖြစ်တာမဟာကုသိုလ်စိတ်ဖြစ်လို့တရားမှတ်တယ်ဆိုတာဖြစ်တရားနာတယ်ဆိုတာဖြစ်အဲဒါကိုအရာကောက်တယ်လို့ပြောတာလှူတယ်ဘာစိတ်ဖြစ်တာလဲဆိုကုသိုလ်စိတ်ဖြစ်တယ်အဲလှူတယ်ဆိုတာနေစဉ်သုံးစကားပေါ့နော်လှူတယ်ပေးတယ်အဘိဓမ္မာစကားပြောတော့တိတိကျကျပြောတော့ဗာစိတ်ဖြစ်တာလဲဆိုရင်လှူရယ်ဆိုရင်ကုသိုလ်စိတ်ဖြစ်တာဒါကိုအရာကောက်တယ်လို့ပြောတာနေစဉ်သုံးစကားနဲ့အဘိဓမ္မာစကားနဲ့ဖလဲယူတာဖလဲယူတာကိုအရာကောက်တယ်လို့သုံးတာအကုသိုလ်စိတ်ကအကြောင်းတရားစိတ်ပဲဒီအကြောင်းတရားဖြစ်သွားရင်အကျိုးတရားဖြစ်မယ်နေစဉ်သုံးစကားနဲ့ပြောတော့လူလို့ရှင်လူဖြစ်မယ်လူလို့ရှင်နတ်ဖြစ်မယ်သီလစောင့်တည်ရင်လူဖြစ်မယ်သီလစောင့်တည်ရင်နတ်ဖြစ်မယ်အဲဒါနတ်ပြည်ရောက်ဖို့လူပြည်ရောက်ဖို့အတွက်ငါးပါးသီလလုံအောင်ထိန်းလို့ပြောတာငါးပါးသီလလုံလို့ရှင်လူဖြစ်မယ်နတ်ဖြစ်မယ်ငါးပါးသီလလုံအောင်ထိန်းတဲ့အချိန်မှာဘာစိတ်ဖြစ်တာလဲဆိုတော့မဟာကုသိုလ်စိတ်ပဲဖြစ်တယ်လူဖြစ်တယ်နတ်ဖြစ်တယ်ဆိုတဲ့အချိန်မှာဘာဖြစ်တာလဲဆိုရင်ဘဝရဆာမှာမဟာဝိပဿိတ်ဖြစ်တာအဲနေ့စဉ်သုံးစကားနဲ့ပြောတော့တမန်လူနားလေအောင်ပြောတော့လူတာကအကြောင်းလူဖြစ်တာကအကျိုးလူတာကအကြောင်းနတ်ဖြစ်တာကအကျိုးတရဏဂုံသုံးပါးနဲ့၅ပါးသီလစောက်တည်တာကအကြောင်းလူဖြစ်တာကအကျိုးတရဏဂုံသုံးပါးနဲ့၅ပါးသီလစောက်တည်တာကအကြောင်းနတ်ဖြစ်တာကအကျိုးအကုသိုလ်နဲ့စဉ်းစားမယ်ဆိုရင်သူများတဲ့တတ်တာအကုသိုလ်စိတ်ခွေးဘွားနွားဘွားရောက်သွားတာကအကုသိုလ်ရဲ့အကျိုးပေါ့နော်တတ်တာကအကြောင်းတရားပဲခွေးဖြစ်တာနွားဖြစ်တာကအကျိုးတရားတတ်တာကအကုသိုလ်စိတ်ခွေးဖြစ်တယ်နွားဖြစ်တယ်ဆိုတော့အကုသိုလ်ရဲ့အကျိုးစိတ်ဖြစ်တယ်အဲဒီတိုင်းပဲကုသိုလ်နဲ့စဉ်းစားတော့လူဒန်တန်းနာသီလစောင့်တည်တာကကုသိုလ်စိတ်လူဖြစ်တယ်နတ်ဖြစ်တယ်ဆိုတာကမဟာဝိပဿစိတ်လူဒါအကြောင်းလူဖြစ်တာအကျိုးလူဒါအကြောင်းနတ်ဖြစ်တာအကျိုးလူတယ်ဆိုတဲ့ကုသိုလ်စိတ်ကအကြောင်းလူဖြစ်တယ်နတ်ဖြစ်တယ်ဆိုတဲ့မဟာဝိပဿစိတ်ကအကျိုးအကြောင်းအကျိုးပဲဒါဒီပင်လင်ပြိဿသမုပ္ပါဒ်ပြိဿသမုပ္ပါဒ်အကုန်လုံးနားလည်တစ်မျိုးပေါ့နော်ဒါလည်းပဲပြိဿသမုပ္ပါဒ်နားလေတာကလေးပေါက်စားလေးတွေနော်အကောင်လေးတွေတန်ငရေကြီးတယ်လို့သိတယ်ဒါလည်းပြိဿသမုပ္ပါဒ်နားလေတာသူအတန်သူအပိုင်းသူ့ရဲ့အတိုင်းထွာနဲ့သူနားလေတာပြိဿသမုပ္ပါဒ်ဆိုလည်းအကြောင်းအကျိုးပဲပဋ္ဌာန်းဆိုလည်းအကြောင်းအကျိုးပဲလှူလို့ရှိရင်လူဖြစ်တယ်ဒါလို့သိတာဟာပဋ္ဌာန်းအစိပ်ပိုင်းတစ်ခုကိုသိတယ်ပြိဿသမုပ္ပါဒ်အစိပ်ပိုင်းတစ်ခုကိုသိတယ်ပြောလို့ရတယ်
လှူလို့ရှိရင်နတ်ဖြစ်တယ်ဒါလိုသိတာလေပရိစ္ဆန္ဒဥပ္ပါစိတ်ပိုင်းတစ်ခုပဋ္ဌာန်းစိတ်ပိုင်းတစ်ခုကိုသိတယ်လို့ပြောလို့ရတယ်ဟိုဘာသာရပ်ကတော့အကျယ်ကြီးပေါ့နော်ပရိစ္ဆန္ဒဥပ္ပါလည်းကျေအောင်သင်ကျေတာပဲပဋ္ဌာန်းလည်းကျေအောင်သင်ကျေတာပဲအဲ့ထဲမှာလေအဲ့သဘောတရားတွေထဲမှာနော်ကုသိုလ်ကအကြောင်းလူဖြစ်တာနတ်ဖြစ်တာကအကျိုးအဲ့လိုပါတယ်အဲ့ဒါလေးကိုသိတော့ဒီလူကပရိစ္ဆန္ဒဥပ္ပါကိုသိတာပဲလို့ပြောလို့ရတယ်အကုန်လုံးတော့မဟုတ်ဘူးတစ်စိတ်တစ်ပိုင်းပေါ့အကြောင်းအကျိုးနောက်ကဒီမှာမဟာကရိယာစိတ်မဟာကရိယာစိတ်ဒီကုသိုလ်စိတ်ဝိပ္ပစိတ်ကရိယာစိတ်မဟာထဲတော့မဟာကုသိုလ်စိတ်မဟာဝိပ္ပစိတ်မဟာကရိယာစိတ်ခေါင်းစည်းရတော့ပြောင်းသွားတယ်အောက်ကစိတ်တွေကအတူတူပဲတစ်ခုကျက်ပြီးအကုန်ကျက်ပြီးသားပဲဟာသောမနတညာနာတံအသင်္ခါရိကဒီမှာလဲသောမနတညာနာတံအသင်္ခါရိကဒီမှာလဲသောမနတညာနာတံအသင်္ခါရိကအတူတူပဲကုသိုလ်စိတ်၈ပါးဝိပဿနာ၈ပါးကရိယာစိတ်၈ပါးအတူတူပဲအပြောင်းလဲမရှိဘူးအမျိုးအစားတူတယ်အလွတ်လွတ်ပုံကျင်တော့မတူဒီကုသိုလ်စိတ်ဒီအကြောင်းအနေနဲ့အလွတ်လွတ်တာဒီဝိပဿနာဒီအကျိုးအနေနဲ့အလွတ်လွတ်တာအကြောင်းအကျိုးဖြစ်တဲ့အတွက်ကြောင့်နော်ဒါကအကြောင်းတရားပေါ့နော်ဒါအကျိုးတရားသူ့ရဲ့ပုံရိပ်အနေနဲ့ပေါ်လာတာအကြောင်းတရားကသောမနတညာနာတံအသင်္ခါရိကအကျိုးတရားသောမနတညာနာတံအသင်္ခါရိကဒီလိုမျိုးပေါ်တယ်ဒါကတော့အခြေခံသဘောတရားပေါ့နော်တဆင့်တိုးပြောတဲ့အခါကျတော့ခုနပြောသလိုလောက်တုံးကတော့ညာနာတံပြုတ်ပဲအာပြောတဲ့အခါကျတော့အကျိုးပေးတဲ့အခါကျတော့ညာနာဝိပုဖြစ်သွားတယ်အဲ့လိုမျိုးတော့ဖြစ်နေတာအခြေခံသဘောတရားရစဉ်းစားရင်အကြောင်းတရားကသောမနတညာနာတံအသင်္ခါရိကအကျိုးတရားမှသောမနတညာနာတံအသင်္ခါရိကနာမည်တူးနေတယ်ပေါ့ဒါပေမဲ့ဒီဘက်ကသောမနတညာနာတာပြန်အသင်္ခါရိကဒီအကြောင်းအလို့လို့ပေါ်တယ်ပေါ်ပြီးလို့ရှိရင်သူကခန္ဓာကိုယ်မှာနော်ကံနေတဲ့သူကဖြစ်သွားတယ်အဲဒီကံကတစ်ချိန်ကြားတဲ့အခါမှာအကျိုးပေးတဲ့အခါကျတော့ reset တစ်ခုအနေနဲ့သူကထွက်လာအကျိုးတရားအနေနဲ့သူကထွက်လာသောမနတညာနာတာအသင်္ခါရိကဒါကြောင့်သူ့ကိုမဟာဝိပဿိအကျိုးစိတ်လို့ခေါ်တယ်အဲသူ့ကိုကြတော့အကြောင်းစိတ်ပါမဟာကုသိုလ်စိတ်ကုသိုလ်ဆိုတာအကြောင်းဝိပဿိဆိုတာအကျိုးနော်ပရိစ္ဆန္ဒဥပ္ပါမှာကြတော့ဒီကုသိုလ်ကိုသင်္ခါရလို့နာမည်ပေးတယ်ပရိစ္ဆန္ဒဥပ္ပါသဝိုင်းကြီးမှာဒီကုသိုလ်စိတ်ကိုသင်္ခါရလို့နာမည်ပေးတယ်ဒီဝိပဿစိတ်ကိုကြတော့ဝိညာဏံလို့နာမည်ပေးတယ်သင်္ခါရပိစယဝိညာဏံသင်္ခါရပိစယဝိညာဏံပရိစ္ဆန္ဒဥပ္ပါသဝိုင်းထဲမှာဝိညာဏံဆိုတဲ့အထဲမှာဒီမှာဝိပဿစိတ်၈ပါးပါသင်္ခါရဆိုရက်ဆက်ဝိုင်းထဲမှာနော်အတိဘယ်ထဲမှာဒီမှာကုသိုလ်စိတ်၈ပါးပါသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်လို့ပြောတာသင်္ခါရပိစံဝိညာဏအတူတူပဲလှူတဲ့အတွက်လူဖြစ်တယ်ဆိုတာ ਨੇ သင်္ခါရပိစံဝိညာဏအတူတူပဲလှူတဲ့အတွက်နတ်ဖြစ်တယ်လှူတာကအကြောင်းနတ်ဖြစ်တာကအကျိုးသင်္ခါရပိစံဝိညာဏမဘာတိလာစောက်တီတာအကြောင်းလူဖြစ်တာအကျိုးနတ်ဖြစ်တာအကျိုးသင်္ခါရပိစံဝိညာဏနဲ့နောက်ဆုံးအုပ်စုကမဟာကရိယာစိတ်မဟာကရိယာစိတ်မဟာကရိယာစိတ်ကြတော့ရေပက်ပုံမှာအတူတူပဲနော်သောမနတညာနာတအသင်္ခါရိကအဲ့ဒီမဟာကရိယာစိတ်ဒီကုသိုလ်စိတ်လို့လည်းမဟုတ်ဘူးဝိပဿနာစိတ်လို့လည်းမဟုတ်ဘူးဒါပေမဲ့ပုံစံကတော့တူတယ်ဘာလို့ကုသိုလ်အလုံးမလုံးထာလဲဆိုတော့ပုံကောမတူလို့ပေါ့ဒီကုသိုလ်စိတ်ဆိုတာယဟန္တာမဟုတ်သေးတဲ့ပုံကောမှာဖြစ်တယ်ယဟန္တာမဖြစ်သေးတဲ့ပုံကောမှာဖြစ်တယ်ဝေဒီမဟာကရိယာစိတ်ဆိုတာကယဟန္တာဖြစ်ပြီးမှယဟန္တာဖြစ်ပြီးမှသာဒီစိတ်ဖြစ်လို့ရတယ်ဦးဇင်းတို့ရှင်မှာတစ်ခါမှမဖြစ်ဘူးဒီစိတ်ဦးဇင်းတို့ရှင်မှာဒကမတို့ရှင်မှာဒကာတို့ရှင်မှာဖြစ်ခုတာဒီစိတ်ပဲနော်ဒီစိတ်ကတော့အကျိန်ပေါင်းများစွာဖြစ်ခဲ့တယ်ဒီစိတ်ကလည်းအကျိန်ပေါင်းများစွာဖြစ်ခဲ့မရင်မတွက်နိုင်အောင်ဖြစ်ခဲ့လူပေါင်းများစွာဖြစ်ခဲ့တယ်နတ်ပေါင်းများစွာဖြစ်ခဲ့
လူချိန်ပေါင်းများစွာနတ်ချိန်ပေါင်းများစွာသူ့ရဲ့အကြောင်းတရားဖြစ်တဲ့ကုသိုလ်စိတ်ချိန်ပေါင်းများစွာဖြစ်ခဲ့ဒီမှာကရိယာစိတ်တစ်ခါမှမဖြစ်ဘူးဒါပေမဲ့မဟာကုသိုလ်စိတ်လည်းဝန်တာတဲ့စိတ်ညံပါတဲ့စိတ်ဆရာထက်တာနဲ့စိတ်အဲ့လိုပြောတော့ဒီမှာလည်းမဟာကရိယာစိတ်မှာလည်းဝန်တာတဲ့စိတ်ညံပါတဲ့စိတ်ဆရာထက်တာနဲ့စိတ်ဆိုပြီးတော့ဒီလိုပဲပြောတာပဲရှင်မျိုးအတူတူပဲဒါပေမဲ့ဒီဝန်တာတဲ့စိတ်ညံပါတဲ့စိတ်ဆရာထက်တာနဲ့စိတ်ကလေးကဘယ်ချိန်မှာပေါ်သလဲဆိုရင်ဒီအတူတူပဲဒီကုသိုလ်စိတ်လိုပဲလှူတဲ့ချိန်မှာပေါ်တယ်အာသီလစောင့်တည်တဲ့ချိန်မှာပေါ်တယ်တရားနာတဲ့ချိန်မှာပေါ်တယ်တရားဟောတဲ့ချိန်မှာပေါ်တယ်တရားထိုင်တဲ့ချိန်မှာပေါ်တယ်အတူတူပေါ်တာပဲနော်အာလှူတဲ့အခါမှာဝမ်းမြောက်ဝမ်းသာလှူတဲ့သောမနတ္တဆရာထက်တာနဲ့ကုသိုလ်မှန်တည်တဲ့ညာနာတ္တမျိုးဆရာထက်တာနဲ့အတင်ခရိကကုသိုလ်စိတ်အဲသူကရဟန္တာမဖြစ်သေးဘူးသောတာပန်တက္ကရကအနာဂံလှူတဲ့အခါမှာသောမနတ္တညာနတ္တအသင်္ခာရိကဥစဉ်တို့လှူလူဓမ္မတို့လှူလူဝန်တာလေဆိုတော့သောမနတ္တညာနတ္တအသင်္ခာရိကကုသိုလ်စိတ်ကလေးဖြစ်တယ်။အဲယဟန္တာဖြစ်ပြီးတဲ့ရှင်သာရိပုတ္တရာလှူတယ်ပေါ့နော်။အဲဒီပိတ်သားတွေအမျှဝေဖို့အတွက်လှူတယ်။ဆွန့်ပို့တဲ့အခါမှာကိုတပါးစာဖယ်ထားပြီးတော့ကျန်တာတွေကိုဆွန့်မရတဲ့တန်ခါတွေကိုဝေပေးလိုက်တယ်။အဲအဲ့ဒီချိန်မှာရှင်သာရိပုတ္တရာလည်းသူဝေရတဲ့အတွက်ကြောင့်ဝမ်းသာတယ်ဒါကောင်းတယ်လို့သိတယ်ဆိုညာဏတံပြုတ်ပဲစိတ်ထက်တယ်ဆိုတော့အသင်္ခာရိကရှင်သာရိပုတ္တရာရဲ့စိတ်ထဲမှာသောမနတညာဏတံအသင်္ခာရိကစိတ်ဖြစ်တယ်တို့တော့သူကကုသိုလ်မဟုတ်တော့ကရိယာစိတ်ဖြစ်သွားတာဒါပဲလို့လဲဆိုရှင်သာရိပုတ္တရာမှာနောက်ထပ်ဘဝဆိုတာမရှိတော့ဦးဇင်းတို့မှာကနောက်ထပ်ဘဝဆိုတာရှိသေးတော့ဒီစိတ်ကလေးဖြစ်သွားတဲ့အခါမှာဒီနောက်ထပ်ဘဝလေးကိုသူအချိုးပေးနောက်ထပ်ဘဝတွေအချိုးပေးနိုင်တဲ့စိတ်ကိုကုသိုလ်စိတ်လို့ခေါ်တယ်နောက်ထပ်ဘဝတွေအချိုးမပေးနိုင်တဲ့စိတ်ကိုကျတော့ကရိယာစိတ်လို့ခေါ်တယ်ဘာဖြစ်လို့ရှင်သာရိပုတ္တရာရဲ့စိတ်ထဲမှာဖြစ်တဲ့ဒီကောင်းတဲ့စိတ်ကလေးကနောက်ထပ်ဘဝတွေအချိုးမပေးနိုင်တာလဲဆိုရှင်သာရိပုတ္တရာကနောက်ထပ်ဘဝတွေမလိုကျွန်တော်နောက်ထပ်ဘဝတွေမလိုကျွန်တော်နောက်ထပ်ဘဝတွေလိုချင်တာကိုတဏ္ဏလို့ခေါ်တယ်တဏ္ဏနောက်ထပ်ဘဝလိုချင်တာကိုတဏ္ဏလို့ခေါ်တယ်ဘုဇင်းတို့ကနောက်ထပ်ဘဝတွေလိုချင်နေတာလိုချင်တဲ့အခါကျတော့ကုသိုလ်စိတ်ကလေးဖြစ်သွားတဲ့အခါမှာဒီကုသိုလ်ကံလေးနဲ့တဏ္ဏနဲ့ပေါင်းပြီးတော့နောက်ဘဝတစ်ဘဝကိုတွန့်တွန့်ရှာကုသိုလ်နဲ့တဏ္ဏနဲ့ပေါင်းပေါင်းပြီးတော့တွန့်တွန့်ရှာဒီကုသိုလ်လေးကိုကြတော့ခုနကပြောသလိုသင်္ခါရလို့ခေါ်တာဒီမှာလိုပဲသင်္ခါရဒါကံနောက်ထပ်ဘဝရာချင်းအကြောင်းတရားတွေကမှတဏှာလည်းပါတယ်သင်္ခါရလည်းပါတယ်နောက်အကြောင်းတရားတစ်ခုကအဝိဇ္ဇာဆိုတာမသိတာကိုပြောတာမောဟအတူတူမောဟနဲ့အတူတူပဲအဝိဇ္ဇာဘလို့မသိတာလဲဘာလို့ဘာကြောင့်ဦးဇင်းတို့ကဘဝကိုလိုချင်တာလဲဒကမတို့ကဘဝကိုလိုချင်တာလဲဆိုတော့အဝိဇ္ဇာရှိနေလို့အဝိဇ္ဇာကအမှောင်ဖုံးပေးတာနောက်ဘဝလေးကကောင်းပါတယ်လူဘဝလေးကပြောစရာကောင်းတယ်နတ်ဘဝလေးကပြောစရာကောင်းတယ်အဲလိုမျိုးလေးကပြောစရာကောင်းပါတယ်လို့ပြောထားတာကအဝိဇ္ဇာပြောစရာကောင်းတယ်လို့ပြောထားမှတော့လိုချင်တာပေါ့အဲ့ဒါကတဏှာအဝိဇ္ဇာရဲ့တဏှာရဲ့ဒီကုသိုလ်နဲ့ပေါင်းလိုက်တဲ့အခါကျတော့တည်တဲ့အခါမှာမပြီးဘူးခုနပြောသလိုဒီမှာဝိပဿနာ၈ပါးရဲ့တပါးပါးဖြတ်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 နဲ့ပြန်ပေါ်လာအကျိုးပြန်ဖြစ်သွားအဲ့ဒါလူဖြစ်တယ်နတ်ဖြစ်တယ်လူဖြစ်ဖို့ဆိုရင်ဒီလူမှာကုသိုလ်တစ်ခုတည်းနဲ့ဖြစ်လို့မရဘူးတည်တဲ့အခါမှာလူဖြစ်ဖို့ဆိုရင်ကုသိုလ်တစ်ခုတည်းနဲ့ဖြစ်လို့မရအာကုသိုလ်ဖြစ်တဲ့အဝိဇ္ဇာနဲ့တဏှာကနောက်ကနေစပွတ်လို့ရတယ်အဝိဇ္ဇာဆိုတာမောဟအာကုသိုလ်ပဲတဏှာဆိုတာလောဘအာကုသိုလ်ပဲအာကုသိုလ်တွေကနောက်ကနေကုသိုလ်ကိုပံ့ပိုးပေးလိုက်တဲ့အခါမှာတည်တဲ့အခါမှာမပြီးပဲနဲ့လူပြန်ဖြစ်လိုက်နတ်ပြန်ဖြစ်လိုက်အဲ့လိုဖြစ်တာအဝိဇ္ဇာရဲ့တဏှာရဲ့အာကုသိုလ်ရဲ့ပေါင်းလိုက်ရင်တော့သူကလူမနဲ့မဖြစ်တော့ဘူးငရဲဘဝတိရစ္ဆာန်ဘဝပြိတ္တာဘဝဖြစ်သွားတယ်သင်္ခါရကနှစ်မျိုးရှိတယ်ကုသိုလ်လည်းသင်္ခါရအာကုသိုလ်လည်းသင်္ခါရအဝိဇ္ဇာတဏှာနဲ့အာကုသိုလ်သင်္ခါရနဲ့ပေါင်းရင်ဒီကံဒီမှာအဝိဇ္ဇာတဏှာနဲ့အကုသိုလ်သင်္ခါရနဲ့ပေါင်းအလိုလိုရင်ငရဲရောက်သွားတယ်။တိရစ္ဆာန်ဖြစ်သွားတယ်။
တစေတရေဖြစ်သွားတယ်။ဒီကံဒီမှာအဝိဇ္ဇာတဏ္ဏကုသိုလ်သင်္ခါရပေါင်းပြီးတော့အလုံးလုံးရင်လူဖြစ်တယ်နတ်ဖြစ်တယ်။အဝိဇ္ဇာတဏ္ဏရှိတဲ့ပုဂ္ဂိုလ်တွေကတရားနာမယ်လူတန်းမယ်ငါးပါးသီလစောင့်တည်မယ်ဆိုရင်သူကကုသိုလ်ဖြစ်သွားတယ်။အဝိဇ္ဇာတဏ္ဏမရှိတော့တဲ့ပုဂ္ဂိုလ်တွေကလူတန်းမယ်သီလစောင့်တည်မယ်တရားဟောမယ်တရားနာမယ်ဆိုရင်ကရိယာစိတ်ဖြစ်သွားတယ်။ဘာလို့လဲဆိုတော့အကျိုးမပေးနိုင်တဲ့စိတ်ကလေးကိုကရိယာစိတ်လို့ပြောတာဒီကလေးစိတ်ကလေးကပေါ်ယုံတက်တက်ပေါ်ပြီးရင်တော့အတိမတိတဲ့အဖိုးပင်ကအဖိုးပင်လိုပဲတော့အတိမတိတဲ့အဖိုးပင်လိုပဲအဲဒီကုသိုလ်စိတ်ကြတော့အတိတိတဲ့အမပင်လိုပဲအတိတိတဲ့အမပင်လိုဖြစ်သွားတယ်အဲဒီစိတ်ကလေးကပေါ်ယုံပေါ်လိုက်တာပဲအတိမတိဘူးအပွင့်ကတော့ထွက်လာတယ်အတိမတိဘူးဒါအမပင်ကအပွင့်ကြတော့အတိတိသွားတယ်အဲ့ဒါကုသိုလ်စိတ်နဲ့တူတယ်။အမဘင်ရဲ့အပွင့်ကကုသိုလ်စိတ်နဲ့တူတယ်။အဖိုးဘင်ရဲ့အပွင့်ကခရိယာစိတ်နဲ့တူတယ်။စိတ်ကလေးကတော့ပေါ်လိုက်တယ်။ဝမ်းမြောက်ဝမ်းသာဖြစ်တယ်။ညံပါတဲ့စိတ်ဖြစ်တယ်။ဆရာထက်တန်တယ်။ဒါပေမဲ့အဲ့ဒီစိတ်ကအကျိုးမပေးဘူး။ဒါကြောင့်သူ့ကိုမဟာခရိယာစိတ်လို့ခေါ်တယ်။စိတ်ကတော့ဖြစ်တယ်အကျိုးမပေးဘူး။ဒီစိတ်ကုသိုလ်စိတ်ကလေးပေါ်ရင်တစ်ချိန်ကြာရင်မဟာဝိပဿနာအကျိုးပေးမယ်လူဖြစ်မယ်နတ်ဖြစ်မယ်အဲဝိပဿနာပေါ်တဲ့အခါမှာသူ့ရဲ့အကြောင်းတရားကိုရှာတွေ့တယ်ဒါကုသိုလ်စိတ်ကလေးကြောင့်ကုသိုလ်စိတ်ပေါ်တဲ့အခါမှာလည်းတစ်ချိန်ကြာရင်ဒီအကျိုးထုတ်ပေးမယ်ဆိုတာလေးတွေ့ရတယ်အဲကရိယာစိတ်ပေါ်တဲ့အခါမှာကြာတော့အဲ့ဒီစိတ်ကလေးကကုသိုလ်စိတ်လို့တစ်ချိန်ကြာရင်အကျိုးပေးမှာမဟုတ်ဝိပဿနာလို့လည်းကုသိုလ်ကံတစ်ခုခုကြောင့်ပေါ်လာတဲ့စိတ်မျိုးမဟုတ်ဘူးအဲမှာဒီစိတ်ကလေးကိုဒါကရိယာစိတ်လို့ခေါ်တယ်အလုံးပေါင်းလိုက်တဲ့အခါကျတော့24မျိုးရှိတယ်73လေး24လေးကာမတောပနာစိတ်24ပါးမဟာကုသိုလ်စိတ်10ပါးမဟာဝိပဿနာစိတ်10ပါးမဟာကရိယာစိတ်10ပါးမဟာကုသိုလ်စိတ်နဲ့မဟာကရိယာစိတ်ကဘယ်အချိန်မှာပေါ်လာလဲဆိုရင်ဒါနသီလဘာဝနာကုသိုလ်ကောင်းမှုလုပ်တဲ့အချိန်မှာပေါ်တယ်ကုသိုလ်စိတ်ကဘယ်သူမှပေါ်လဲဆိုရင်ယဟန္တာမဖြစ်သေးတဲ့ပုဂ္ဂိုလ်မှာပေါ်တယ်ကရိယာစိတ်ကဘယ်သူမှပေါ်လဲဆိုရင်ယဟန္တာဖြစ်ပြီးတဲ့ဖျားရန်တာတွေမှာပေါ်တယ်။နောက်ကရိယာစိတ်ဒီအကျိုးမပေးနိုင်ဘူး။အဲကုသိုလ်စိတ်ဒီအကျိုးပေးနိုင်တယ်။ဘယ်လိုဖျားရတဲ့ကံမှာဟာဝိပဿနာဆိုတဲ့အကျိုးတရားပေါ်အောင်လုပ်ပေးနိုင်တယ်။ဒီစိတ်၃မျိုးအပေါင်းကိုကာမတောပနာစိတ်လို့ခေါ်တယ်။ကာမတောပနာစိတ်ပေါင်း24ပါးရှိ။မဟာကုသိုလ်စိတ်10ပါး၊မဟာဝိပဿနာစိတ်10ပါး၊မဟာကရိယာစိတ်10ပါးဒီမှာပဲရထားတယ်မေးစားရှိတာဟုတ်ဟာမေးပွင့်ပြပါခင်ဗျာခဏဒီဘက်ကတယောက်မေးနေပြောညာနာဝိပယအတိတာရိကယဟန္တာလေးဖြစ်တာကိုစေဘုရောအဲ့ဒါအဲ့ဒါကဟိုဒီညာသုံးစရာမလိုတဲ့နေရာတွေမှာဖြစ်တယ်ကိုမယဟန္တာလေတင်ငန်းဝတ်တယ်လေတင်ငန်းဝတ်တယ်တင်ငန်းဝတ်တယ်ဆိုတာလက်လှုပ်ရှည်လို့ပေါ့နော်လက်လှုပ်ရှည်လှုပ်ပြီးဆိုရင်ယဟန္တာတွေမှာကျတော့ကရိယာစိတ်ဖြစ်တယ်ယဟန္တာတွေရှင်းတော့လှမ်းတယ်ဒါကရိယာစိတ်ဖြစ်တယ်အဲ့စိတ်မျိုးဖြစ်ပေနဲ့ယဟန္တာရဲ့ရှင်းတော့ကရှေ့မရွေးဘူးဒါသူကဟိုဝူတီပိုင်းနဲ့ပြောမယ်ဆိုရင်ဇောနေရာမှာဖြစ်တဲ့စိတ်အဲဥစဉ်တို့ရှင်းတော့လှမ်းပြီဆိုရင်ကုသိုလ်နဲ့အကုသိုလ်နှစ်ခုရတစ်ခုဖြစ်တယ်ရှင်းတော့လှမ်းတဲ့ကုသိုလ်အကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားနှစ်ခုရတစ်ခုပဲညာသွားပြန်တော့အကုသိုလ်ဖြစ်တာပေါ့တရားမှတ်တဲ့အချိန်ဆိုတော့ကုသိုလ်ဖြစ်မှာအယဟန္တာတွေရှင်းတော့လှမ်းပြီဆိုရင်ကရိယာစိတ်ဖြစ်မှာအဲကရိယာစိတ်ဖြစ်တဲ့အခါမှာဘယ်ဘက်လှမ်းပြီးငါညာဘက်လှမ်းပြီလို့စဉ်းစားစရာမလိုဘူးလေအဲအဲ့ဒီခါကျရင်တော့သူကညာနာဝိပယနဲ့လုပ်လို့ရတယ်တရားဟောတဲ့အချိန်မှာတော့ရှောက်ပြောလို့မရဘူးလေအဲအဲ့ဒါဆိုညာနာတံပြိုးဖြစ်မှာအိတ်ပြောတဲ့အချိန်အိတ်ပြောတဲ့အချိန်တော့ဘဝင်စိတ်ဖြစ်တာအဲ့ဒါကျတော့ယဟန်တာမှာမဟာဝိပယညာနာတံပြိုးညာနာတံပြိုးဖြစ်မှာသူကသောတာပန်တက္ကရကအနာဂတ်ယဟန်တာဖြစ်မှာအဲရရပြောခင်းညာအဲ့မှာမဟုတ်အခုဒီမှာအဲမြေပဲဟာမုံဖြေးပြီးသွားပြီနဲ့တူရယဟန်နာဖြစ်ပြီးတော့ညာနောက်ဝိပယုဖြစ်နိုင်သေးတာကိုတူရဖြစ်ဖြစ်နေဖြစ်နေခုနကပြောရတာပဲမဟုတ်ပါဘူးဟုတ်တယ်ခုနကပြောရတယ်ဟုတ်တယ်မဖေတယ်မဟုတ်နောက်တစ်ခုကဖေကုသိုလ်နဲ့ပတ်သက်ပြီးတော့လေဆိုတော့ခုလူတွေသိထားတာကကုသိုလ်ပြုတဲ့အခါမှာပေါ့နော်ဟိုဘယ်လိုပြောမလို့ဂုံတိတ်ခါရှိတဲ့ဘသူ့ကိုအလှူကြီးပေးရမှကိုကုသိုလ်ပူရတယ်ထင်နေကြလေမဟုတ်ခုကြတော့အဲ့ဒါနဲ့မဆိုင်တော့ဘူးပေါ့နော်ဘသူ့ကိုလှူလူဟုတ်တယ်အဲ့ဒါကတောမနာတာနဲ့
ညာညာနာတန်နဲ့အသင်္ခါရပါရင်ဟိုကိုယ်ရဲ့အခြေတည်ရတော့ခမားမေးတဲ့မိကွန်းကိုဒီဒီဆံမျက်နှာခွန်ကားနဲ့အဖြေလို့ရတယ်ဟေတုပိစယောပေါ့နော်ပထမမှာတော့ဟေတုပိစယောလို့ပြောလို့ရတယ်အဲ့တော့ဒီအာလူဝယ်ပစ္စည်းတစ်ခုကိုတတ်မှတ်လိုက်ပေါ့နော်ဥပမာလူဝယ်ပစ္စည်းတစ်ခုကဒေါ်လာ10တန်းနဲ့နောက်တော့က20တန်းနဲ့အဲနောက်တော့က50တန်းနဲ့နောက်တော့က100တန်းနဲ့အဲ့ဒါဒီဟာတွေကိုစွန့်လွတ်မှသူကလှူလို့ရအောင်အဲ့တော့အာလောဘမှာအာလောဘမှာလဲသူက 100% ရှိတယ်ပေါ့နော်အာလောဘအပြည့်ရှိတယ်ပေါ့အာဒေါသအပြည့် 100% အာမောဟအပြည့် 100% အခုဒီအာလောဘနယ်ကနေကြည့်တဲ့အခါမှာကိုယ်ပိုင်တဲ့ပစ္စည်းကိုစွန့်နိုင်ရမယ်ဆွေးနွေးမှာဒီဟာနဲ့သွားပြီးတော့ရှင်းလိုက်လို့ရှိရင်နော်အဲဒီဒီရမပါသေးဘူးနော်ဒီဒီဒီပထမဒီရအောင်ပြောမယ်ပြီးရင်ဒါဆက်ပြောမယ်အခုဒီရအောင်ပြောနေမှာအကုန်လုံးနဲ့ပေါင်းမှအကုန်လုံးပေါင်းမှဆိုတော့အမှန်ရမှာဒါတကူဒီဓာလေးကိုပြောမှာအဲ့တော့30ဘူးဆိုရင်လှူရတာလွယ်တယ်20ကြာရင်နည်းနည်းစဉ်းစားရမယ်50ကြာရင်နည်းနည်းစဉ်းစားရမယ်100ကြာရင်50စဉ်းစား100ကြာရင်ပိုစဉ်းစားရမယ်အဲ့တော့ဒီ30ကိုစွန့်လွတ်ရတာကလွယ်တယ်20ကိုစွန့်လွတ်ရတာကပိုခက်တယ်အလိုဘဖြစ်ပေါ့50ကိုစွန့်လွတ်ရတာပိုခက်တယ်100ကိုစွန့်လွတ်ရတာပိုခက်တယ်ပိုပြီးတော့ခက်တဲ့ဟာကိုစွန့်လွတ်နိုင်ရင်စွန့်လွတ်ဖို့ခက်တဲ့ဟာကိုစွန့်လွတ်နိုင်ရင်ပိုပြီးတော့ကုသိုလ်ရတယ်ဒါဒီရှုထောင့်ကပြောတာဒါပစ္စည်းဥစ္စာပဲရှိသေးတယ်။အဲဒါကိုတစ်မျိုးပြောတယ်။နောက်တစ်ခါအင်္ဂါရှည်လက်တွေဆွန့်လွတ်တယ်။အင်္ဂါရှည်လက်ကိုအင်္ဂါတွေပေါ့နော်။ဥပမာလူကပတ်စံတစ်ထောင်လှူဖို့ဆိုရင်မခက်ပါဘူး။ပတ်စံတစ်ထောင်လှူဖို့လွယ်လွယ်လေးပဲ။အဲမျက်လုံးတစ်လုံးဖောက်လှူပါဆိုရင်မလွယ်တော့။အင်္ဂါလှူဖို့ကျတော့ခက်သွားတယ်။အဲ့တော့ပစ္စည်းဥစ္စာလှူတာနဲ့ဆိုင်အင်္ဂါလှူဖို့ကခက်တဲ့အတွက်ကြောင့်အင်္ဂါလှူတဲ့အခါမှာဖြစ်တဲ့အလောဘပူအကောင်းတယ်။ဒါပို့ပြီးတော့စွန့်နိုင်မှာဆိုလှူလို့ရမှာ။ဒါကအင်္ဂါတဲ့တခါပါ။အာပို့ပြီးတော့စွန့်ရခက်လဲဆိုအသက်ပေါ့နော်။အဲ့တော့မျက်လုံးဖောက်လှူပါဆိုရင်ငါနှစ်တလုံးကြံသေးတာပဲလှူလို့ရတာ။အာမင်းရဲ့နှလုံးကိုထုတ်လိုက်မယ်ပြီးရင်နောက်တစ်ယောက်ထဲကိုထည့်လိုက်မယ်။မင်းကတော့တေးမှာပဲလှူမလားအသက်လှူမလားဆိုရင်အဲ့ကျတော့ပို့ခက်သွားတယ်။အဲ့မြတ်စွာဘုရားကတော့ပစ္စည်းဥစ္စာဆိုတဲ့ဒေါ်လာ10ဒေါ်လာဒေါ်လာ20ဒေါ်လာ50ဒေါ်လာ100ကိုလည်းလှူခဲ့တယ်။ကိုင်ကအစိပ်ပိုင်းတွေကိုလည်းလှူခဲ့တယ်။အသက်ကိုလည်းလှူခဲ့တယ်။ဟောအဲ့လိုမျိုးလှူတဲ့အခါမှာပစ္စည်းဥစ္စာဗဟိတလို့ခေါ်တယ်နော်။စာလို့ခေါ်တော့ဗဟိတပါ။ပြင်ပအတုံးဆောင်ပစ္စည်းတွေလှူတာထက်အင်္ဂါကိုလှူတာကပိုမြတ်တယ်အဲ့လိုပြောတယ်။ဒါအလောဘဝယ်တွတ်တယ်။စွန့်ဖို့ခက်တာ။အင်္ဂါကိုလှူတာတဲ့အသက်ကိုလှူတာကပိုပြီးတော့မြတ်တယ်။ဒါဒီရှုထောင့်ကနေပြောတာနော်။အဲ့ဒါကိုလည်းတွေ့ရမယ်။သင်္ချာလေးနဲ့ဆိုရင်ဒီဘက်ကလည်းအဖြေထိုးရမယ်။နောက်ဒီအလဲကောင်ကအဒေါသနဲ့လည်းအဖြေထိုးရမယ်။အဲ့တော့ကိုကလှူတဲ့အခါမှာအလှူခံပုဂ္ဂိုလ်ပေါ်မှာဘလောက်မေတ္တာထားသလဲ။ဘလောက်ကောင်းစေခြင်းသလဲ။ကောင်းစေခြင်းရင်ကောင်းစေခြင်းသလောက်သူကကုသိုလ်ကတက်သွားတာပေါ့။အဒေါသ။ကိုရဖို့အတွက်ပဲကိုကုသိုလ်ရဖို့အတွက်တော့ပဲလှူတာမဟုတ်ဘူး။အလှူခံပုဂ္ဂိုလ်ကောင်းစေဖို့လှူတယ်ဆိုရင်ကုသိုလ်ကပိုတက်သွားတယ်။ဒီမှာအဲ့လိုဒီ line အဲ့လာနေတော့အဲ့တော့အာမောဟကြတော့ဘလောက်သိတယ်လေပေါ့နော်ဒါကျတော့ပညာပေါ့အခုခင်ဗျာအဘိဓမ္မာမသင်ခင်ကကံကံရဲ့အကျိုးဆိုတာကတစ်မျိုးအခုအဘိဓမ္မာသင်လိုက်တဲ့အခါကျတော့ခင်ဗျာသိတဲ့ကံကံရဲ့အကျိုးကတစ်မျိုးဖြစ်သွားတယ်နော်အရင်ကလည်းပို့ပြီးအသေးစိတ်ဝါတယ်နောက်ဒီထက်ပို့ပြီးတော့လေးလိုင်းဒီထက်ပို့ပြီးတော့အသေးစိတ်ဝါတဲ့အခါမှာကံနဲ့ကံရဲ့အကျိုးပေးပုံကအရန်အသေးစိတ်ဝါတဲ့အခါမှာခင်ဗျာပို့သိသွားရလို့ပြောလို့ရတယ်အဲ့တော့ပညာက30ရာခိုင်နှုန်းနဲ့ကုသိုလ်ပြုတာလည်းဖြစ်နိုင်တယ်20ရာခိုင်နှုန်းနဲ့ကုသိုလ်ပြုတာလည်းဖြစ်နိုင်တယ်30ရာခိုင်နှုန်းနဲ့ကုသိုလ်ပြုတာလည်းဖြစ်နိုင်တယ်100ရာခိုင်နှုန်းနဲ့ကုသိုလ်ပြုတာလည်းဖြစ်နိုင်တယ်ပညာပါဝင်တဲ့ပမာဏများရင်များသလောက်ကုသိုလ်ပို့ရတယ်ဒါကြောင့်ဒီတုတ်တန်တစ်ခုမှာရှင်ပြရတယ်ဟိုဖျားနဲ့ရှင်သာရိပုတ္တရာဒကိဏဝိပင်္ဂတုတ်တန်မှာဒကိဏညာတော့သူတို့ကကုသိုလ်တော့မဟုတ်ပါဘူးဒါပေမဲ့စိတ်ရဲ့အားကိုတွက်တဲ့အခါမှာရှင်သာရိပုတ္တရာကမြတ်စွာဘုရားကိုသင်္ကန်းထူတယ်မြတ်စွာဘုရားကရှင်သာရိပုတ္တရာကိုသင်္ကန်းလှူတယ်ဘယ်သူကကုသိုလ်ပို့ရမလဲဒါလိုတွေ့တာအောင်ပြမဘုရားတွေ့တဲ့အခါမှာအလှူခံပုဂ္ဂိုလ်ဘက်ကကြည့်မယ်ဆိုရင်ရှင်သာရိပုတ္တရာကပို့ရစရာရှိတယ်သူကမြတ်စွာဘုရားကိုလှူရတာပြမဘုရားမြတ်စွာဘုရားကြတော့ရှင်သာရိပုတ္တရာကိုလှူရတာဖြစ်တဲ့အတွက်ကြောင့်ရှင်သာရိပုတ္တရာမှာဖြစ်တဲ့ကုသိုလ်စိတ်ကလှူတဲ့စိတ်ကပုံမြတ်တယ်လို့သိရောက်တယ်သို့သော
တော့မြတ်စွာဘုရားရဲ့တရားတော်မှာအရေးကြီးဆုံးကပညာပဲအလုံးကိုပညာနဲ့ပဲတိုင်တန်အဲပညာကအမြင့်ဆုံးပဲဒီမှာအလောဘတို့အဒေါသတို့တဲ့အမောဟပညာပေါ့အမောဟကောင်းရင်ကောင်းတယ်အလောဘနဲ့အဒေါသနဲ့ကောင်းမှာပဲပညာခေါင်းချုပ်လို့ဖြစ်နေတာဒါကြောင့်လို့မြတ်စွာဘုရားရဲ့တရားတော်မှာပညာကအရေးကြီးတဲ့အတွက်ပညာနဲ့တိုင်လိုက်တဲ့အခါကျတော့မြတ်စွာဘုရားရဲ့စိတ်မှာဖြစ်တဲ့လှူတဲ့စိတ်ကပို့ပြီးတော့တာတယ်လို့ပြောတယ်ဟုတ်အဲကျမ်းစာတွေအဲ့လိုရှင်းပြတယ်အဖြစ်လို့လဲဆိုတော့ရှင်သာရိပုတ္တရာသည်ကံကံရဲ့အကျိုးကိုမြတ်စွာဘုရားတော်မသိမြတ်စွာဘုရားကအပြည့်စုံသိတယ်ရှင်သာရိပုတ္တရာမသိမှမဟုတ်သိတယ်ဘုရားတော်မသိဒါကြောင့်လို့ပညာချင်းရှင်လိုက်တဲ့အချိန်မှာရှင်သာရိပုတ္တရာတဲ့မြတ်စွာဘုရားကတာတဲ့အတွက်ကြောင့်ဘုရားကရှင်သာရိပုတ္တရာကိုသင်္ကန်းလှူတဲ့အချိန်မှာဖြစ်တဲ့အလှူဒါနစိတ်ဒီပို့ပြီးတော့အားကြည့်တယ်လို့ဆုံးဖြတ်တာအဲ့ဒီခြူတော့၃မျိုးကနေတွက်ဆက်ပြီးတော့ခမားလှူတာဘယ်လောက်ကုသိုလ်ရလဲဆိုတော့တွေ့ရဟာကောင်းလိုက်တာဖေကောင်းလိုက်တာကျေးဇူးတင်ပါတယ်ဖေဟုတ်ပါဘူးပုံနားလည်းပါပြီဖေပုံနောက်တစ်ခုထပ်မေးလို့ရမလားဖေဟုတ်ရပြောဆိုနောက်တစ်ခုကလေပုံမပြောတဲ့သုတိကာနီးမှာအဲ့ကုသိုလ်အကျိုးကုသိုလ်ဖေအကုသိုလ်ဖေတစ်ခုပဲပေးမယ်ဆိုတော့အဲ့တစ်ခုကဘယ်သူ့ပေါ်မှာမူတည်တာလဲအဲ့ဒီပေကံကြီးလူရဲ့လူပေါ်မှာမူတည်တာပေါ့အဲအဲ့ဒါကဟိုဟာကိုကတော့မသိနိုင်ဘူးဟမ်အဲဒါပေမဲ့ဟိုပေကံကြီးမှာကိုကတရားအထုတ်ပြီးတော့စူးစမ်းမယ်ဆိုရင်စူးစမ်းလို့ရတယ်။အဲအခါကျပြောတာဒီကုသိုလ်ကအကျိုးပေးမလားအကုသိုလ်ကအကျိုးပေးမလားပြောတာလားဒါမှမဟုတ်ကုသိုလ်အများကြီးရတစ်ခုကအကျိုးပေးမယ်ဆိုတော့ဟမ်ပြောပြကုသိုလ်ကတစ်ခုတည်းပဲအကျိုးအကုသိုလ်တွေအများကြီးရှိတယ်မှာဒီတစ်ခုပဲသုတိကနီးမှာဖြစ်တဲ့ဒီတစ်ခုလေးရကုသိုလ်အများကြီးတဲ့တစ်ခုပဲဟာတစ်ခုလေးရနေမှာဘဝကိုအကျိုးပေးမှာတစ်ခုလေးရဘလို့လို့သိမှာလဲပြောရလို့အဲ့လိုကတော့မသိနိုင်ဘူးအဲ့လိုကတော့မသိနိုင်ဘူးခင်ဗျားဟွာပေါ့ကံကိုမြင်တဲ့ပုဂ္ဂိုလ်ဆိုရင်သိတယ်အဘိညာရတဲ့ပုဂ္ဂိုလ်ကကြည်လိုက်လို့ရှိရင်ဒီပုဂ္ဂိုလ်နောက်ဘဝကျရင်ဘယ်ဖြစ်မယ်ဘာတွေဘာတွေဘယ်ဘဝကိုရောက်မယ်ဆိုတာသိတယ်အဲ့တော့မြတ်စွာဘုရားရဲ့ဇာတ်လမ်းမှာကြည်ရတယ်ဒကမကြီးတယောက်ကသေတော့မယ်အဲ့ဒီအချိန်မှာကြည်လိုက်တော့မကြခင်သေတော့မယ်သေပြီးလို့ရှိရင်သူ့ကိုသူ့လုပ်တဲ့အကုသိုလ်ကအကျိုးပေးပြီးတော့ငရဲပြေရောက်မယ်အဲ့ဒါကိုမြင်တဲ့အခါကျတော့မြတ်စွာဘုရားကကဲခြင်းတယ်ကဲခြင်းတဲ့အတွက်ကြောင့်အဲ့ဒီဒကမကြီးနဲ့တွေ့အောင်တွားလိုက်တယ်တွားလိုက်တဲ့အခါမှာအဲ့ဒီဒကမကြီးနဲ့လည်းတွေ့တယ်တွေ့တဲ့အခါကျတော့ဒကမကြီးရဲ့ရှေ့ကနေပိတ်ရလိုက်တယ်ပိတ်ရလိုက်တဲ့အခါကျတော့တာမန်စဉ်းစားရင်တော့ရန်စတယ်လို့ဖြစ်တာပေါ့သူများသွားမဲ့လမ်းကိုပိတ်တယ်လို့ဖြစ်တာအဲ့တော့အဲ့ဒါကိုရှင်မောက်ကလန်သိတဲ့အခါကျတော့စဉ်းစားလိုက်တဲ့အခါမှာမြင်တယ်မြင်တဲ့အခါကျတော့ဒကမကြီးကိုပြောတယ်ဒကမကြီးဖះကိုဝှချလိုက်ဒကမကြီးကမကြခင်တည်တော့မှဖះကိုဝှချလိုက်လို့ရှင်ကောင်းချိုးချမ်းသာရနိုင်တယ်အဲ့လိုမျိုးပြောတော့ဒကမကြီးကလည်းယုံသွားတယ်သူကဗုဒ္ဓဘာသာမဟုတ်ဘူးအဲ့တော့ဆက်ပြောမယ်ဆိုတော့သူကငါကကုသိုလ်ရှိခဲ့လို့ဒီဖះနဲ့တွေ့ခွင့်ရတယ်လို့ဒီလိုပြောမှာပေါ့အဲလိုမျိုးဖះကိုရှိခိုးလိုက်တဲ့အခါကျတော့ဒီဖះကိုရှိခိုးတဲ့အချိန်မှာဖြစ်သွားတဲ့ကုသိုလ်ပေါ့ဒါဟိုအဲဒီလိုမျိုးကုသိုလ်ပြောတာမဟုတ်ဘူးသူက10မိနစ်ကြာရင်ကြာမယ်2မိနစ်ကြာရင်ကြာမယ်ဟုတ်အဲအဲ့ဒီအချိန်မှာဖြစ်တာဆိုတော့အဲ့ဒီကုသိုလ်ကအကျိုးပေးလို့ရဘဝကိုအကျိုးပေးလို့ရအဲဒီလိုမျိုးဟာမဖြစ်ခင်မှာသူ့ရဲ့ storage ထဲမှာခုနဖះဖူးတဲ့အချိန်မှာဖြစ်တဲ့ကုသိုလ်တွေကရောက်သွားတယ်အဲရောက်သွားပြီးတော့ဖះကိုကြည့်နေရင်းနဲ့ပဲသူကသေသွားတာဆိုကြည့်နေရင်းနဲ့ဆိုတော့ဒီအချိန်မှာဖះကိုမြင်ပြီးတော့ကုသိုလ်စိတ်ဖြစ်တယ်အဲ့ဒီအချိန်မှာကုနာသူလှုပ်ထားတဲ့ကုသိုလ်မှန်သမျှတဲ့ကဖះဖူးတဲ့ကုသိုလ်လေးကဒီနေရာမှာအကျိုးပေးတာအဲ့ဒီခါမှာသူကနတ်ပြည်ရောက်သွားတယ်အဲ့တော့ဆိုလိုတာကဖះလိုပုဂ္ဂိုလ်ဖះလိုကံကိုမြင်နိုင်တဲ့ပုဂ္ဂိုလ်ကတော့ဒီလူသေတော့မယ်ဘယ်ကံကအကျိုးပေးမယ်ဆိုတော့မြင်လို့ရတယ်အဲ့သူကကြည့်လို့ရတဲ့ဉာဏ်ပညာသူ့မှာရှိတာအဲ့ကြည့်လို့ရတဲ့ဉာဏ်ပညာမရှိရင်တော့ကျွတ်လို့လည်းမသိဘူးအဲ့ဒါကိုနဲ့လည်းမသိဘူးဒါပေမဲ့ကိုလုံးလို့ရတာကသေကံကြီးမှာကုသိုလ်စိတ်ဖြစ်အောင်ပြင်ဆင်လို့ရပြင်ဆင်လာလို့ရှိရင်ဒီတဲကကံတစ်ခုခုကအကျိုးပေးမှာလူဖြစ်မယ်နတ်ဖြစ်မယ်လူဖြစ်တဲ့ကံမှာဘယ်ကုသိုလ်ကြောင့်ငါလူဖြစ်တယ်လဲဆိုတာနတ်ဖြစ်သွားရင်တော့သိလို့ရတယ်လို့ပြောတယ်အဲတာမန်ပုဂ္ဂိုလ်ကတော့မသိနိုင်ဘူးတင်ပါဖေတင်ပါအဲ့ဒါဆိုရင်ခုကလေးကမှဒီသောမနတဉာဏတန်အသင်္ခါရနဲ့ပြုထားတဲ့ကုသိုလ်ပဲတွေးနေပြီးတော့ကျတော့ပြင်ဆင်ထားရင်ရောဖမောအဲ့ဒါဆိုရင်ဒီတစ်ခုကညာများဖြစ်ဖို့ပါပဲကုသိုလ်စိတ်ညာများဖြစ်အောင်လုပ်တာညာများဖြစ်အောင်လုပ်ထားရင်ဒီနှစ်ခုကအပြိုင်တာရှိနေတဲ့ကုသိုလ်နဲ့အကုသိုလ်နှစ်ခုကအပြိုင်တာအပြိုင်တဲ့အတွက်ကြောင့်ကုသိုလ်ကအကျိုးပေးခွင့်ရအောင်လဲကုသိုလ်ကလုပ်မှာပဲအကုသိုလ်ကအကျိုးပေးခွင့်ရအောင်လဲအကုသိုလ်ကလုပ်မှာပဲဆိုတော့အပြိုင်တာတမအပြိုင်တဲ့အတွက်ကြောင့်ကို့မှာညာများရှိဖို့လိုတယ်တကယ်လို့မတော်တဆအကုသိုလ်စိတ်ဖြစ်လို့မကောင်းတဲ့ဘဝရောက်သွားရင်လဲသူကအပြော့တဲ့အတွက်ကြောင့်ခဏပဲအဲ့ဒီဘဝမှာနေရအဲ့တော့တောတာပံမဖြစ်မရှင်းကတော့မရေရဘူး။ဘလောက်ပဲကုသိုလ်တွေများများမရေရဘူး။တိတိတမန်တောကမင်းဆိုရဲတည်တဲ့အခါမှာစပယ်ကြီးငွေကြီးဖြစ်သွားတယ်။ပြီးမှပြန်လွတ်သွား
မန္တိကမိဖုရားဆိုလဲတည်တဲ့အခါမှာငရဲရောက်သွားတယ်ပြီးတော့မှပြန်လွတ်သွားတယ်အဲကြာကြာတော့မနေရဘူးကောနော်ကြာကြာတော့မနေရဘူးအဲတောတာပံမဖြစ်မရှင်းကတော့ကုသိုလ်ဘလောက်များများမရေရဘူးဒါပေမဲ့မတော်တဆဖြစ်သွားလဲအဲကြာကြာမနေရဘူးကောမကောင်းတဲ့ဘဝမှာတင်ပါဗျာဒီမှာအော်အဲ့လားဆိုရင်တော့ဘုမို့တိရစ္ဆာန်ဖြစ်သွားပြီတော့ညာလဲဒီကုသိုလ်မလုပ်ကုသိုလ်လုပ်ဖို့ဟိုဗာလဲစိတ်မရှိတော့ညာလဲသူ့ကလည်းသူအကုသိုလ်ပုံသွားရင်လူနဲ့ပြန်ဖြစ်နိုင်နေတာပေါ့အဲသူကပြန်တွန်းတယ်လေကုသိုလ်ကအများကြီးကုသိုလ်လုပ်သွားတယ်ပြိဿံဘဝရောက်သွားတယ်ဒီရှင်သေးဖြစ်တဲ့ထားကိုတဘွားလုံးကိုက်စားနေတယ်ပေါ့သူညာကိုအကုသိုလ်တွေဖြစ်နေတာသို့တော်တေကန်ဋိခါရောက်တဲ့အခါကျတော့ငိုကလူဘွားတော့ကလှုပ်ထားတယ်ကုသိုလ်ကသူကလည်းအကုသိုလ်ထင်တန်းကျဲခွင့်မပေးဘူးလေအဲ့တော့အဲ့ထဲမှာအကောင်းတဲ့ကံတစ်ခုကအကုသိုလ်ကောင်တွန်းထုတ်လိုက်ရင်အဲသူကအနေအယူလိုက်ပြီဆိုလို့ရှိရင်တော့တည်တဲ့အခါမှာလူပြန်ဖြစ်နိုင်တာပေါ့တမပါဘုရားအဲ့လိုပဲသွားရလေဖရာလောင်းနေဆိုရင်ရှင်သေးဖြစ်လိုက်ခွေးဖြစ်လိုက်နွားဖြစ်လိုက်အဲ့လိုကြီးဖြစ်တာပဲပြီးတော့လူပြေပြန်ပြန်လာတယ်တမပါဘုရားတမပါဘုရားနားလဲပါပြီဖရာကျေးဇူးတင်ပါဘုရားအကျေးဇူးတင်ပါတယ်ဖရာဟုတ်ပြီတော်တော်ဖရာရှင်ပြတပည့်တော်လက်ထောင်ထားတယ်ဖရာဟုတ်ပြီဖရာအာဒါပေမဲ့သူသားမြတ်ပါဗျာဟောစတော်တန်ကဟုတ်ကဲ့အရှင်ပြအဲ့ဆိုခုနအမမေးသွားလို့ပဲပေါ့နော်ဟိုတပည့်တော်လည်းမေးမလို့ပဲဒါပေမဲ့ तू ကအဲ့အမမေးတော့လည်းရှင်းသွားပါတယ်ဒါပေမဲ့ဟိုဟိုဟာပေါ့ခြုံကြည့်လိုက်မယ်ဆိုလို့ရှိရင်တော့တပည့်တော်တွေကတသက်လုံးမှာကုသိုလ်တွေကောင်းမှုတွေလုပ်တယ်ဟိုတလှည့်စီတွေဖြစ်နေတယ်အရှင်ပြပြောသလိုဆိုနောက်ဆုံးဟိုရှင်မြဝိုင်းထားတဲ့ဇောခုနှစ်ကြိမ်နေရာမှာတော့နောက်ဆုံးအချိန်ကတော့တော်တော်အကျိုးပေးသွားပြီးတော့မှအဲ့မှာလမ်းကွဲသွားတာပေါ့နော်ရှေးပိုင်းမှာကောင်းမှုတွေလုပ်မယ်နောက်ဆုံးရဲ့အဲ့ခုနကအဲ့ဇောမှာပေါ့နော်အဲ့အချိန်မှာဒါဟိုရုပ်တရက်အကုသိုလ်စိတ်ဝင်သွားရင်တခါတည်း direction ကွဲသွားတယ်ကုသိုလ်အကုသိုလ်ဆိုပြီးတက်လာတယ်လမ်းခွဲပေးလိုက်တာဟာလမ်းခွဲပေးလိုက်တာပေါ့နော်အဲ့တော့ခုနလိုမျိုးပေါ့အရှင်ဘုရားပြောသလိုတည်တည်မှာငွေဖြစ်သွားဆိုလဲသူတို့ကအကုသိုလ်ဖြစ်သွားတယ်မဲ့အရင်ဟာတွေရှိတဲ့အတွက်ကြောင့်မလို့တူသွားတယ်ပေါ့နော်ခဏပဲဖြစ်တယ်ပြီးတော့နောက်ဘဝတွေမှာပြန်ဖြစ်သွားတယ်ဟုတ်တယ်ဟုတ်တယ်မှာဗျာအဲ့တော့တခါလေကြောက်လေခုနပူဟိုမြတ်ဟိုဘာသာချားနေတော့မှပဲဟိုမြတ်စွာဘုရားနဲ့တွေ့တော့ဟိုဘွားဘူးဘွားကူးကောင်းသွားပဲတို့ဥမာဆိုရင်ဗာလဲဟိုအင်္ဂုလိမာလာတို့ဆိုသူများတွေတက်တွေတက်တာကြာအဲ့ဒါကြတော့အရင်ကလုတ်ခဲ့တာတွေဟိုတော့မှကြေပြတ်သွားတဲ့သဘောပေါ့ဟုတ်လားဟုတ်တယ်အတော့ဟိုကံဆိုတဲ့သဘောဒီအကျိုးပေးတတ်တယ်လို့ပြောတာကံတိုင်းကံတိုင်းဒီအရှင်ဒီဘုမာမူတည်ပြီးတော့အကျိုးပေးတာခုနလိုပြောသလိုပေါ့ဟိုဒီ number 1 ਨੇ number 1 ਨੇ ဖြစ်တယ်ဆိုတာကအဝိဇ္ဇာတဏှာရှိလို့သွားဖြစ်တာတင်ပါတင်ပါ message နဲ့ဝိပဿနာနည်းနဲ့ဖြတ်ရှာလိုက်လို့ရှိရင်ငကိုကလုပ်ခဲ့တဲ့ကုသိုလ်ကအကုသိုလ်ကအကျိုးမပေးတော့ဘူးအဲလိုမျိုးကြော်တက်သွားမယ်ဆိုရင်ကြော်တက်သွားလို့ရတယ်ကြော်တက်သွားနိုင်မယ်ဆိုရင်သွားလို့ရတယ်အဲမသွားနိုင်ဘူးဆိုရင်တော့ဒီထဲမှာလဲနေတာပေါ့တန်တရားထဲမှာလဲနေတာတန်တရားထဲမှာတစ်ချိန်ချိန်ပေါ့မယ်ပေါ့တင်ပါဟုတ်တယ်ဟုတ်တယ်ဘုရားရဲ့နောက်ဆုံးကိုကတော့ဘုရားတရားတော်ရဲ့နောက်ဆုံးကိုကတော့ဒါကိုကြော်တက်သွားဖို့အတွက်ပြောနေတာသူကကုသိုလ်လေးလုပ်ပြီးတော့ကောင်းတဲ့ဘဝလေးသွားဖို့ပြောနေတာမဟုတ်ဘူးအဲ့ဒါကဘုရားဟောဟောမဟောဟောဒါဖြစ်နေတာအဲ့ဒါကိုညံနဲ့ဖြတ်ပြီးတော့ကံတွေကိုညံနဲ့ဖြတ်တယ်လို့သုံးတာအဝိဇ္ဇာတဏှာကိုဖြတ်လိုက်ပြီးတော့ခန္ဓာကိုယ်ရဲ့ဖြစ်ပျက်တဲ့သဘောတရားတွေကိုသိအောင်လုပ်လိုက်ပြီးတော့ကံရဲ့အကျိုးပေးပုံတွေကိုကြော်ဖြတ်သွားနိုင်ရမယ်လို့ပြောတာကြော်ဖြတ်သွားနိုင်ရင်ခုနအင်္ဂုလိမာလာလို့ဖြစ်သွားတာပေါ့ကျေးမဖျက်ပြီးတော့နောက်တစ်ခုကဖျက်အဲ့တော့ဟိုစုတေစိတ်ပြီးတော့နောက်အဲ့ရတခုခုကထားတော့အကုသိုလ်ဖြစ်သွားတယ်အကုသိုလ်ဖြစ်သွားလို့ရှင်တော့မှကုသိုလ်အကုသိုလ်မှကွဲသွားတယ်ကွဲရတော့မှကုသိုလ်မှမှအရှင်ဖျားပြောလို့ဆိုကိုတသက်လုံးလှုပ်ထားတဲ့ကတခုခုကအကျိုးပေးသွားတာပေါ့နော်ဟုတ်တယ်ဟုတ်တယ်အကျိုးပေးသွားတယ်အဲ့အကျိုးပေးသွားတော့စုတိပဋိဒိတိဘဝင်ဘဝင်ဖြစ်ပြီးအဲ့ဘဝမှာတည်လဲအဲ့ဒါပဲဆက်ပြီးတော့နောက်ဘဝကိုအဲ့ပုံစံနဲ့ပဲအဲ့ဒီကုမဟာကုသိုလ်စိတ်အဲ့တိုင်းပဲသွားတော့ဒါပေမဲ့တော့ထားပါတော့အခုဘုရားမှာလောက်တာတွေကဘယ်ချိန်မှပြန်ဘလို့ဖြစ်မလဲဗျာ။ဒါဆိုသူကအရှင်ဘုရားပြောသလိုဆိုတခါစုတည်ရင်လည်းအဲ့တိုင်းပဲသွားတယ်။ဟုတ်ပါမှာအဲ့လိုတော့မဟုတ်ဒီမှာကြည့်အဲဒီမှာအာစုတည်ဇောပေါ်မှာမူတည်ပြီးတော့ဝေဝတစ်ခုအရွေးလဲဆိုတာဒါလေးရွေးလိုက်တယ်ထားပါတော့။အဲ့ဒါရွေးလိုက်တဲ့ခါမှာသူ့ရဲ့မျိုးစားကတောမနတညာနတံအသင်္ခါရိကဖြစ်ရင်ဒီဘဝရဲ့အစမှာတောမနတညာနတံပေယအသင်္ခါရိကအဲ့လိုဖြစ်မယ်လို့ပြောတာ။အဲ့မှာဒါဘဝင်မှာလည်းသူနဲ့တူတယ်သုတိမှာလည်းသူနဲ့တူတယ်ဒီမှာလည်းတခါသုတိစိတ်ရဲ့ရှေ့မှာဇောပြန်လာအဲ့ဒီဇောမှာလည်းတခါကုသိုလ်ဖြစ်တဲ့ထားတယ်အဲ့ဒီကုသိုလ်ဖြစ်ရင်ဒီကုသိုလ်တွေကတခုအကျိုးပေးခွင့်ရမယ်ဆိုရင်ဒီဟာဖြစ်ကောင်းဖြစ်သွားတယ်အဲ့ဒီဟာဖြစ်သွားတဲ့အခါမှာသူကဥပေက္ခညာဏတံပြောတသင်္ခါရိကဆိုရင်ဒီဒုတိယဘဝမှာပဋိသင်္ဍေကြတော့ဥပေက္ခတဟာကုညာဏတံပယုတ်တသင်္ခါရိကစိတ်ပေါ်မှာပေါ့အဲ့လိုသွားမှာ
်ဒီမှာဒီမှာဒါပေမဲ့အဲ့ဒီအခုဖြစ်နေတဲ့ဘဝမှာနားမလဲတဲ့ဟိုဆိုရင်ဟိုညာနာဝီပယုတ်တို့အာဟိတ်တို့တိရစ္ဆာန်ဆိုတော့ထပ်ပြီးတော့တိုးတက်လာစရာမရှိတဲ့သဘောဖြစ်သွားတယ်။ဒီဘဝမှာဥမာညာနာဝီပယုတ်ဖြစ်တယ်ဆိုရင်ဥမာညာနာဝီပယုတ်နဲ့ဘဝဆရတယ်ဆိုရင်ဒီဘဝအနေနဲ့ကတော့အမ်သူကအမ်ဇာမက်ဖို့မရဘူး။သို့တော့တရားအထုတ်မယ်ဆိုရင်သူကဒီဘက်ဒီပဝတ္တိမှာကုသိုလ်စိတ်တွေဖြစ်လို့ရတယ်။တရားအထုတ်တဲ့အခါမှာညာနာတံပြုတ်ညာနာတံပြုတ်ဖြစ်မှာဥမာဘဝကိုညာနာဝိပယုတ်နဲ့စရတယ်။အခုလိုအဘိဓမ္မာတွေသင်လိုက်တဲ့အခါမှာသူ့စိတ်ထဲမှာညာနာတံပြုတ်စိတ်တွေပေါ်တယ်။ဒါခါတရားထိုင်မယ်ဆိုရင်ညာနာတံပြုတ်စိတ်တွေပေါ်တယ်။အဲ့ဒီညာနာတံပြုတ်စိတ်တွေအာအာနဲ့သူက message ပေါ်လာအောင်လုပ်ရတယ်။ဒါပေမဲ့လို့ဒီဘဝမှာတော့သူကမရဘူး။ base ကညံ့နေတယ်။ base ကညံ့နေလို့။ base ကမှသာလေရင်သူကအောက်ကိုကန်ထောက်ထားပြီးတော့အပေါ်ကိုတက်လို့ရမှာ။အောက်ကထောက်စရာကအားပြောတဲ့အတွက်ကြောင့်နော်ကုသိုလ်ညာနာတံပြုတ်တွေဘလောက်များများ message ပေါ်လာလို့လို့များအဲနောက်ဘဝကျတော့ဒီဘဝမှာရှိတဲ့ညာနာတံပြုတ်စိတ်တွေ ਨੇ ဒီဒုတိယဘဝရောက်တဲ့ခါမှာညာနာတံပြုတ်ပေါ်လာပြီဆိုရင်အဲဒီဘဝမှာတရားထုတ်လိုက်မယ်ဆိုရင်တော့ဒီညာနာတံပြုတ်အခြေခံထားတဲ့အတွက်အဲဒီဘဝမှာကုသိုလ်ညာနာတံပြုတ်တွေများများဖြစ်အောင်လုပ်လိုက်ရင် message ပေါ်လာနိုင်တယ်အဲလိုပြောတာတရိစ္ဆာန်ဖြစ်သွားဖြစ်နေတော့ကိုအကြတော့ဖေဖရားလောင်းကွာမှာတော့တိရိစ္ဆာန်ဖြစ်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်ဆိုတော့တိရိစ္ဆာန်ကနေကြတော့နောက်ဘဝကိုပြန်တိုးဖို့ဆိုတာခတ်သွားပြီပေါ့ဖေမခဲဘူးသူကကုသိုလ်တွေဒီဘက်မှာများများရှိတယ်ဆိုရင်အကုသိုလ်ကအကျိုးပေးလို့အာဒီတိရိစ္ဆာန်ဖြစ်သွားရင်တော့မှဒီမှာသူ့ရဲ့အဒီခွေးထဲမှာလဲသူကကုသိုလ်ကံနေရှိတယ်လို့ပြောတာနော်ခွေးဖြစ်ရင်ခွေးထဲမှာကုသိုလ်အကုသိုလ်ရှိတယ်နွားဖြစ်ရင်နွားထဲမှာကုသိုလ်အကုသိုလ်ရှိတယ်အဲလူဖြစ်ရင်လူထဲမှာကုသိုလ်အကုသိုလ်ရှိတယ်အာကုသိုလ်ကအကျိုးပေးနေစဲမှာခွေးဖြစ်နေတဲ့အခါမှာသူ့ထဲမှာရှိတဲ့ကုသိုလ်ကပဲသူ့ကိုဟိုဟာလူဖြစ်အောင်ပြန်ပြန်လုပ်တယ်။အဲလူဖြစ်အောင်ပြန်ပြန်လုပ်တယ်။အဲခွေးထဲမှာလည်းကုသိုလ်အာကုသိုလ်ရှိတယ်။နွားထဲမှာလည်းကုသိုလ်အာကုသိုလ်ရှိတယ်။အဲလိုဒါနေ့စဉ်သုံးစကားနဲ့ပြောတာ။စာတန်ပေတန်နဲ့ပြောမယ်ဆိုရင်ခွေးရဲ့နံရုပ်အစင်မှာကုသိုလ်အာကုသိုလ်ကံရှိတယ်။လူရဲ့နံရုပ်အစင်မှာကုသိုလ်အာကုသိုလ်ကံရှိတယ်။အဲတော့လွယ်လွယ်ပြောတော့ခွေးထဲမှာလည်းကုသိုလ်အာကုသိုလ်ကံနှစ်မျိုးလုံးကိန်းဝတ်နေတယ်လူထဲမှာလည်းကုသိုလ်အကုသိုလ်ကနှစ်မျိုးလုံးကိန်းဝတ်နေတယ်အဲ့ဒီနှစ်မျိုးလုံးဒီအဲသူတို့အာတန်ရင်တန်တလို့သူတို့ဘက်ကိုဆွဲပြီးတော့အကျိုးပေးမှာလေအော်ဟိုအတဘဲဟိုတန်းနိုင်အကောင်းဆုံးဖြစ်အောင်လေလုပ်နေပေါ့နော်အကုန်ကတော့ဟိုကိုယ်ရင်လှုပ်ထားတာတွေစုထားတာတွေရှိတယ်ဆိုတဲ့သဘောပေါ့နော်အရှင်ဖေဟုတ်တယ်တေချာတာကတော့ဟိုတေချာအောင်လုပ်မယ်ဆိုရင်တော့သောတာပန်ဖြစ်အောင်လုပ်မှတေချာမှာတင်ပါတင်ပါအဲဒီသောတာပန်မဖြစ်သေးဘူးဆိုရင်တော့ကုသိုလ်များနေတာတော့ဖြစ်နိုင်ခြေရှိတယ်အဲတို့တော့အကုသိုလ်ကံတစ်ခုကအကျိုးပေးလိုက်တဲ့ခါမှာမကောင်းတဲ့ဘဝရောက်သွားရင်အဲ့ဒီမကောင်းတဲ့ဘဝမှာအခြေအနေကဘယ်လိုလဲဆိုတာရှိရတယ်။ဒီမှာနောက်တစ်ခါလူပြန်ဖြစ်တော့တခါအမ်သာသနာမရှိတော့ဘူးနော်တရားထိုင်ဖို့ဤစနစ်တွေမရှိတော့ဘူးဆိုရင်အဲလူဘဝမှာတခါမဟုတ်တိုင်းထုတ်လိုက်ရင်တခါပြန်ပြီးတော့ငရဲရောက်သွားတယ်တိရစ္ဆာန်ဖြစ်သွားတယ်။ဘယ်တော့ပြန်လွတ်မလဲဆိုတာပြောခက်သွားတယ်။ဒီမှာဒီမှာဒါကြောင့်ဒီမှာဘုရားရဲ့တရားမှာတော့ရှုပ်ထားရတယ်သူကဘာကုသိုလ်ပဲလုပ်လို့တန်တရားဟုတ်ကလွတ်ဖို့ပေါ့အခုဒါကိုစဉ်းစားလိုက်ရင်အဲလွတ်ဖို့မလွယ်ဘူးဆိုတာဖြစ်သွားတယ်လွတ်ဖို့မလွယ်ဘူးဆိုတာသိသွားရင်လွတ်ရှင်တဲ့စိတ်ဖြစ်တယ်တင်ပါလွတ်ရှင်တဲ့စိတ်ကလေးနဲ့ကုသိုလ်လိုရမယ်လို့ပြောတာတန်တရားကလည်းလွတ်ရှင်တဲ့စိတ်ဒါဆိုရိုးဆိုစဉ်စာပိုက်ကတော့နိဗ္ဗာန်တပစ္စံဟောတူတန်တရားဆိုတာဒုက္ခရှိတယ်လွတ်ဖို့မလွယ်ဘူးဆိုတာသိထားရင်ဒီလိုကယုံကျင်တဲ့စိတ်ဖြစ်တယ်ယုံကျင်တဲ့စိတ်ကလေးကိုနိဗ္ဗာန်လိုချင်တဲ့စိတ်လို့ပြောတာအဲ့ဒီစိတ်နဲ့လှုပ်ထားမယ်ဆိုရင်ဒီကုသိုလ်ကနိဗ္ဗာန်ဘက်ကိုတွန့်ပို့တာပေါ့တင်ပါဖေတပည့်တော်ခုနခဏဟိုအမမေးတယ်လို့ပဲဟိုခုနအမမေးတယ်ဘသူ့ကိုလူရင်ဘလို့မြတ်ဆိုအရှင်ဘုရားအတိုင်းပြရတယ်အသက်ရဲ့ effort ပေါ့နော်ကိုယ့်ရဲ့ဘလောက်ထုတ်တာဆိုတပည့်တော်တို့အရှင်ဘုရားပြောတယ်လို့ဒါအခုအဘိဓမ္မာသိလေကိုယ့်ရဲ့ဟိုကိုယ့်ရဲ့အလှူတွေကိုယ့်အကုသိုလ်တွေကပို့ပြီးတော့ဟိုပို့ပြီးတော့တန်ဖိုးတက်လာတယ်ပေါ့နော်တန်ဖိုးတက်တယ်တန်ရှင်းအောင်လုပ်တတ်တယ်ပေါ့တန်ဖိုးလည်းတက်တယ်တန်ရှင်းအောင်လည်းလုပ်တတ်တယ်ဒီမှာဒီမှာအခုဥပမာထားပါတော့တပည့်တော်ကအခုအလှူတစ်ခုလုပ်တယ်အဲ့အချိန်မှာနည်းနည်းစိတ်ရှုပ်သွားတယ်စိတ်ရှုပ်သွားပေမဲ့ကိုကအလှူဆိုတာ3မျိုးရှိတယ်မလူခင်လှူရင်လှူပြီးရင်ပြန်တွေးရဲဆိုတော့အဲမလေးငါအလှူတော့ကတော့စိတ်ရှုပ်တာဒါပေမဲ့တပည့်တော့ပြန်ပြီးတော့တွေးလိုက်နော်ငါအဲ့တော့ငါဘလို့လို့ပြီးတော့ပြန်တွေးပြီးတော့အဲ့လိုပြန်ပြီးကုသိုလ်ယူရင်အရင်ကမှဆိုရင်ခုနလှုပ်တော့ကတော့နည်းနည်းစိတ်ရှုပ်သွားတော့အသင်္ခါဟိုတာညာနာတံပြုတ်မှညာနာတံပြုတ်မှအကုသိုလ်ချန်ရတော့အပြော့သွားတာပေါ့အားပြော့သွားတယ်မဲ့ပြန်တွေးပြီးတော့တခါအဲ့လိုမျိုးအဘိဓမ္မာနဲ့ရှင်းမယ်ဆိုအားပြန်တက်လာဖေအာပြန်တက်လာဆိုရင်အဲ့ဒီပြော့ပြီးသားဟာတော့မပြော့တော့ခင်ဗျားပြန်တွေးတဲ့အတွက်ကြောင့်ဖြစ်ပေါ်လာတဲ့ကုသိုလ်တွေကတော့တက်နိုင်တင်ပါပို့ပြီးတော့ကိုယ်တွေးနေတယ်ပေါ့တင်ပြရအဲ့ဒါအဲ့ဒါတကယ်တော့ပြေးတော့ကုသိုလ်ရရလို့ပြောတာဟုတ်ပြန်တွေးတယ်တွေးတဲ့အခါမှာလည်းဟိုဟိုငါလှူနိုင်တယ်ဆိုပြီးတော့မာနနဲ့တွေးရမှာမဟုတ်ခုနကလိုဒေါ်လာ20ကိုငါစိတ်ကစွန့်လွတ်နိုင်တယ်စွန့်လွတ်နိုင်တဲ့အည်သွေးလေးကိုပြန်ကြည့်ရ
ဒေါ်လာတရားကိုဆွန့်လွတ်နိုင်တယ်ဆွန့်လွတ်နိုင်တဲ့အည်သွေးလေးကိုကြည့်ရအောင်မျက်လုံးလှူနိုင်တယ်ဆိုရင်ငါမျက်လုံးကြီးကိုတန်ရောစင်ဖြစ်နေအဲ့တန်ရောစင်ကိုဖြုတ်ချနိုင်တယ်အဲ့ဒါကိုကြည့်ရအောင်အဲ့ဒါမျိုးကြည့်မယ်ဆိုရင်ထက်ခါတက်ခါကြည့်မယ်ဆိုရင်ထက်ခါတက်ခါကုသိုလ်ရရင်အဲ့ထဲမှာပါတဲ့ကုသိုလ်တွေကတော့အားရှိလာတာဒီမှာတခါကျဖြစ်တတ်တယ်လေတပည့်တော်လူပုံသားဘုံရှုပ်ချက်ခံတော့ခါလေးစိတ်ကနည်းနည်းရှုပ်သွားတယ်တခါကျဟုတ်တယ်ဒါမှမဟုတ်ပြန်တွေးကြည့်မယ်ပြန်တွေးကျတော့ဟဲအဲ့လိုကငါလို့ဖြစ်သွားပါလားဆိုပြီးပြန်တွေးပြီးစင်ကျင်လာရင်လေဟိုကုသိုလ်တော့ပြန်ဖြစ်သွားတယ်ပေါ့ဖေဟုတ်တယ်ကျန်လူတွေကကုသိုလ်လုပ်တဲ့အခါမှာမလိုအပ်တာတွေအများကြီးရှောက်လို့တော့ရှုပ်ကုန်တာလူအပ်တာလေးကနည်းနည်းလေးရယ်နည်းနည်းလေးဟိုမှာဆိုမလိုတာတွေအများကြီးထည့်လိုက်တော့ရှုပ်သွားတဲ့အခါမှာရတဲ့ကုသိုလ်ကနည်းသွားတယ်အဲဆိုအားပြန်တက်လာဖေဟုတ်လားမဟုတ်ခုနရှုပ်သွားရင်တော့အားပြုတ်ခွာတာပေါ့အဲ့ဒါကိုနားလည်ပြီးတော့ပြန်စဉ်းစားဆင်ခြင်းစာကံတို့တိလုပ်ရင်တော့ပြန်တက်တာပေါ့တင်ပါဖေအဲ့ဒါမိတာပါဖေကျေးဇူးကြီးမားပါတယ်ဖေဟုတ်ပြီအဲဆိုခမုံအာဗာလဲဆုံးကတဲ့အခါမှာကိုဟင်းလေးမှာဖုံးပေးစေခြင်းလေဆိုရင်လည်းအဲ့လည်းလောဘပဲပေါ့လောဘဆိုရင်လည်းလောဘပေါ့အဲ့ဆက်စိတ်ထဲမှာလာရှုပ်နေတာပေါ့အမှန်ကတော့ကိုကကိုဟင်းလေးကိုလှူလိုက်ပြီဆိုရင်ကိုကဆွန့်လွတ်ပြီလေဖုံးကြီးစားပေါ့နော်ဖုံးကြီးကိုလှူလိုက်တယ်ပြီးရင်ဘယ်သူပဲစားစားဆိုတဲ့စိတ်ရှိရတယ်ဖုံးကြီးပဲစားခြင်းနဲ့ကြံတဲ့လူမစားခြင်းစိတ်ရှင်ဆိုရင်ဟိုကစိတ်မှာလာရှုပ်နေတာပေါ့တင်ပါဗျာတူတူပဲပေါ့ဗျာဟုတ်တယ်ကိုခင်းလို့ပွဲလေးကိုပဲဒီကိုချက်တဲ့ဟာလေးကိုပဲဖမုံနေရှိမှထထလေးချက်တဲ့ဟာလေးကိုပေးပေးအဲအဲ။ဒါကနားလည်လိုက်တာတော်တော်ကောင်းပါလေခင်ဗျာ။ဒီလိုတင်ပါဟုတ်ပါဗျာ။တပည့်တော်မေးခွန်းတစ်ခုမေးဖို့အချိန်ရှိလားဆရာ။အချိန်ရှိရှင်ပြဗျာ။တပည့်တော်ကယ်ရိုလိုင်းပါ။ဟုတ်ဗျာ။တပည့်တော်သိကျင်တာဒီတပည့်တော်တို့တရားကျင့်တဲ့အချိန်မှာဒီဝိပဿနာကျင့်တာပေါ့အမြဲစူးစမ်းနေအချိန်မှာသုတ္တိစိတ်အရှိမကြီးဒီယုံဉာဏ်တွေကိုရှုနေတဲ့လူတယောက်အတွက်ကိုဘယ်လိုအာကုတို့ပဲဖြစ်မှာပေါ့နော်ဆရာဟုတ်တယ်အဲ့ဒါဘယ်လိုအကျိုးတယောက်လဲဆိုတာတပည့်တော်တရားမှတ်ပြီးတော့သေဝါတဲ့ပုဂ္ဂိုလ်တက်ကတော့ဒီနေရာမှာကုသိုလ်စိတ်ဖြစ်မှာပေါ့ကုသိုလ်စိတ်ဖြစ်လို့ရှိရင်သူလှုပ်ထားတဲ့ကုသိုလ်ကအကျိုးပေးမှာဆိုတော့ကောင်းတဲ့ဘဝရောက်မယ်လို့ပြောလို့ရတယ်ဒါကြောင့်သူကဦးဇင်းတို့ဆာမှာပါတယ်သုလတောတာပန်ဖြစ်ရင်တေဇာဘောင်းနောက်ဘုရားငရဲမကြဘူးလို့ပြောတာမကောင်းတဲ့ဘုရားမရအောင်သုလသောတာပန်ဆိုတာမဟာစီဆံတော်ဘုရားရဲ့ဟောမှာပြောရလေသူကနာယုတ်တွေကွဲပြီးတော့အကြောင်းအကျိုးတွေကိုနားလည်နေတာပေါ့အဲ့ဒါကတမာတိဖြစ်နေတဲ့အချိန်တရားတက်နေတဲ့အချိန်မှာဆိုဖြစ်တယ်တကယ်လို့သူကတရားအမထုတ်တော့ဘူးစိတ်အားလျှော့ထားတယ်ယောဂီတရားလိုမနေတော့ဘူးဆိုရင်တော့အဲ့ဒီနေရာကနေဆင်းသွားနိုင်တယ်ပေါ့နော်သုလသောတာပန်ဆင်းကနေဆင်းသွားနိုင်တယ်ဆင်းသွားနိုင်တဲ့အချိန်မှာဆိုရင်တော့ဒီနေရာမှာကုသိုလ်အကုသိုလ်နှစ်မျိုးလုံးပေါ်တယ်အကြောင်းအကျိုးတွေကိုသိနေတယ်ဖြစ်ပျက်တွေကိုမြင်နေတဲ့အချိန်မှာဆက်ပြီးတော့လည်းတရားအားထုတ်နေသေးတယ်အဲ့ဒီအချိန်မှာသူသေဝါမယ်ဆိုရင်ဒီနေရာမှာသေချာပေါက်သွားသောတာပန်လိုပဲအကုသိုလ်မဖြစ်ဘဲနဲ့ကုသိုလ်ဖြစ်မယ်လို့ပြောလို့ရတယ်တရားအားထုတ်ရင်တော့အဲ့ဒီအကျိုးတော့ရနိုင်တော့တရားအားထုတ်ပြီးသေဝါနိုင်မယ်ဆိုရင်တော့ဒီအကျိုးရနိုင်ဒီနေရာမှာကုသိုလ်ပဲဖြစ်တော့မယ်သူကသာသမီအမှတ်ရတယ်အမှတ်ရတယ်ပဲမှတ်မှာအိမ်ကိုဆွဲလန်းလဲဆွဲလန်းတယ်လို့ပဲမှတ်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာကုသိုလ်စိတ်ပဲဖြစ်မယ်ကုသိုလ်စိတ်ဖြစ်တဲ့အတွက်ကြောင့်ဒုတိယဘဝမှာမကောင်းတဲ့ဘဝမရောက်တော့ဘူးဒါကိုဆိုလိုတာဒီမှာပြအရှင်ဖေအဲ့တော့ဟိုတရားအမြဲတမ်းအားမထုတ်ထားတော့တပည့်တော်ကာမတစ်ခုဖြစ်တယ်ဒါပေမဲ့တေကန်ဒီမှာအရင်အမှတ်ခဲ့သလိုဟိုပေါ်လာတဲ့အတွေ့ဟိုစင်ကျင်လိုက်တယ်တရားထုတ်သလိုပေါ့နော်ဟိုတကယ်တော့အဲ့လောက်ဆိုလည်းမစိုးပေါ့ဖေဟုတ်တယ်အဲ့ဒါဆိုစင်ကျင်နေဆိုလည်းကုသိုလ်ပဲလေတကယ်စင်ကျင်နေဆိုရင်ကုသိုလ်ပဲပေါ့ပေါ့ဒါရုပ်တစ်ဖြစ်လာတာဟိုနိုင်လဲနားတယ်အဲ့လိုလေးပဲဟုတ်တယ်သူကဒီနေရာမှာကြတော့ကုသိုလ်ဖြစ်ရင်ပြီးတာပဲလေတူတမရပဲဖြစ်ဖြစ်ဘာဝနာမရပဲဖြစ်ဖြစ်ဘယ်ဟာမဆိုဖြစ်လို့ရတယ်ဘယ်ဟာမဆိုကုသိုလ်ဖြစ်ရင်တုတ္တမယနဲ့ဘာဝနာမယဆိုတုတ္တမယနေနေပေါ့ဘာဝနာမယမြင့်နေတယ်လို့ပြောတာစင်ကျင်နာတော့သူကတုတ္တမယလည်းထည့်ရင်ထည့်မယ်မှတ်ထားအောင်ကြတော့ဘာဝနာမယလည်းထည့်ရင်ထည့်မယ်ဘလို့ဟာမျိုးပဲဖြစ်ဖြစ်ကုသိုလ်ဖြစ်ရင်ကောင်းတဲ့ဘဝရောက်မှာတင်ပါဗျာဆရာဖျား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 ဟိုကဆရာဖျားခုနတော့ပြောပြီးပြီဟိုကဘယ်ဟာလောင်းချင်းဒီမင်းတို့ပါလို့ဟုတ်တယ်ဒီလိုလည်းအဲ့ဒါမင်းမလို့လေဟိုကဖာနာတာတို့ဘာလို့ဆိုရင်သူတို့ဟိုဥစ္စာကုသိုလ်အကုသိုလ်ခွဲတည်လို့လားဗျာအတန်ကတော့ဟုတ်ပြီပါဘူးဒီတော်တို့အစတော့ကနားလဲတာဖာနာတာမှာသူကဟိုဒီအတန်လေးကိုကြီးညိုတဲ့စိတ်ကလေးပဲဖြစ်တယ်အတန်လေးကိုကြီးညိုတဲ့စိတ်ပြန်ဒါတရားပါလို့မသိဘူးအဲတရားပါလို့အဲဒါပေမဲ့အဲ့ဒီကုသိုလ်လေးကအကျိုးပေးတယ်ဆိုတဲ့နေရာမှာဒီခုနပြောသလိုပဲအဲတေဂန်ဒီမှာကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်ပြီးတော့အဲဒီထဲမှာကုသိုလ်တွေရှိတဲ့တဲကတခုခုကနေအကျိုးပေးတယ်ဘယ်ကအကျိုးပေးတာလဲတော့မသိဘူးကွာတေဂန်ဒီမှာကုသိုလ်ဖြစ်သွားတဲ့အတွက်ကြောင့်သူလောက်ထားတဲ့ကုသိုလ်ကနေအကျိုးပေးတယ်အကျိုးပေးတဲ့ခါမှာသူကနတ်သားဖြစ်သွားတယ်အဲတိမတေဂန်ဒီ
ဒါဘာလို့တိကျနာမြဲတော့တပည့်တော်အဲ့ဒါလေကုသိုလ်မှန်သူတို့တိတလားလို့တိရိစ္ဆာန်တွေကအဲ့ဒါဒီတဟာကုသိုလ်မှန်ကုသိုလ်မှန်မတိပေမဲ့သူကကုသိုလ်ဖြစ်လို့ရတယ်ဥပမာအာလောဘနဲ့အာဒေါသပေါ့အာဒီဒီအတန်လေးပေါ်မှာကြည်ညိုတဲ့စိတ်ဖြစ်တယ်အာကြည်လင်တဲ့စိတ်ဖြစ်တာပေါ့အာတရာဆိုရဲဟာကိုဒီတရာအကြောင်းပြောရင်ဥစဉ်အဲ့ဒါမကြပြောပါနဲ့တတတာဆိုတာကြည်ညိုတယ်လို့ပြောတာကြည်လင်တယ်ကြည်လင်တယ်ဆိုတဲ့နေရာမှာတရာမှာလည်းအဆင့်ရှိတယ်တာမင်ညာကြည်ညိုတာလေးကအောက်ဆုံးအဆင့်ပဲအခုတရားကြီးတို့တရားကြီးတို့ကတရားကိုကြည်ညိုတယ်ဆိုတာကြတော့ဩကပ္ပနတရာလို့ခေါ်တယ်ပညာပါတဲ့တရားဖြစ်သွားတယ်ဖြစ်မှာအဲ့ဒါကအဆင့်မြင့်သွားတယ်ခုနဘုရားလောင်းရဲ့တရားကြတော့ပုံမြင့်သွားတာဖြစ်မှာသောတာပန်တွေရဲ့တရားလည်းပုံမြင့်တယ်ပေါ့နော်ဥစဉ်တို့တာမန်လူတွေမှာနှစ်မျိုးရှိနိုင်တယ်။ပညာပါတဲ့တရာဩကပ္ပနတရာပေါ့နော်။ပညာမပါတဲ့တရာဆိုပြီးနှစ်မျိုးရှိတယ်။တနည်းပြောမယ်ဆိုရင်ဩကပ္ပနတရာဆိုရင်တရာရဲ့ပညာလည်းပါတယ်ပေါ့နော်။အာလောဘအာဒေါသအာမောဟသုံးမျိုးလုံးပါတဲ့တရာပေါ့။အဲရိုးရိုးတရာဆိုရင်အာလောဘအာဒေါသပညာမပါတဲ့တရာပေါ့။အဲ့တော့တိရိစ္ဆာန်တွေကဖျားကိုကြီးညိုတယ်နော်။ရုပ်ကလေးမြင်ရလို့ကြီးညိုတယ်။အတန်လေးကြားလို့ကြီးညိုတယ်။အဲ့ဒီကမှဆိုလို့ရှိရင်အာလောဘနဲ့အာဒေါသနှစ်မျိုးပါကိုပါတယ်။မပါဘဲနဲ့မဖြစ်ဘူးပေါ့နော်။တရာလည်းပါတယ်။အဲ့ဒီကုသိုလ်စိတ်ကလေးနဲ့သူကကုသိုလ်ရသွားတာကုသိုလ်ရသွားတဲ့အတွက်ကြောင့်အဲသူကငโกရခဲ့တဲ့ကုသိုလ်ကြောင့်သူကကောင်းတဲ့ဘဝကိုရောက်သွားတယ်အဲ့လိုပြောလို့ရတယ်ဒီမှာလေရထင်တာသူတို့တိရိစ္ဆာန်ဆိုရင်ကောင်းမှမကောင်းမှတောင်မသိဘူးလားကောင်းမှမကောင်းမှတော့မသိဘူးဒါပေမဲ့ကြီးညိုတဲ့စိတ်ကလေးဖြစ်လို့ရတယ်ဟိုသူကသိလို့တော့မဟုတ်ဘူးဒါပေမဲ့သူ့စိတ်ထဲမှာကုသိုလ်စိတ်ဖြစ်သွားတယ်ဒီမှာဟိုတခါကြီးဟိုဦးဇင်းတို့ကလေးဘဝတုန်းကလည်းကိုယ်စိတ်ဘာဖြစ်တယ်ဆိုတာမသိပေမဲ့ကုသိုလ်အကုသိုလ်နှစ်မျိုးတည်းကတစ်မျိုးဖြစ်နေတာတယ်မှာပြအဲ့တိုင်းကတိရိစ္ဆာန်တွေမှာရောပြယစိတ်တွေမှာရောပြယစိတ်တွေမှာရောမမြင်ရတဲ့လေထဲမှာပြန်နေတဲ့ပိုးကောင်လေးတွေမှာရောကုသိုလ်နဲ့အကုသိုလ်ဖြစ်တယ်များသောအားဖြင့်တော့အကုသိုလ်ဖြစ်တယ်တခါတခါလဲသူကကုသိုလ်ဖြစ်တယ်ဒါကြောင့်ဘုံပုပ်ကိုစိတ်ရထဲမှာတိရိစ္ဆာန်ဘုံမှာလည်းဒါကုသိုလ်စိတ်ဖြစ်လို့ရတယ်ခုနမမြင်ရတဲ့အကောင်လေးတွေမှာလည်းအစာရတဲ့အခါမှာတငယ်ချင်းဖြစ်လို့တကောင်နဲ့တကောင်ဝေစားတယ်ဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်တယ်အဲ့ဒီကုသိုလ်စိတ်ထဲမှာအလိုဘပါတယ်အဒေါသပါတယ်မြတ်စွာဘုရားရဲ့အတန်လေးလာတိုက်တဲ့အခါမှာအတန်လေးပေါ်မှာအဲကြည်ညိုတဲ့စိတ်ကလေးဖြစ်တယ်ပေါ့နားထောင်လို့ကောင်းလိုက်တာဆိုတဲ့စိတ်ကလေးပေါ့နော်လောဘအနေနဲ့ဖြစ်တာမဟုတ်စိတ်ကလေးကြည်ွားတယ်ဖခင်ရဲ့အတန်တက်ကြောင့်ဖားလေးရဲ့စိတ်ကလေးကကြည်ွားတယ်ကြည်တာကဘာလဲဆိုတော့တရားနေလောက်လိုက်လို့ကြည်ွားတာအဲဒီချိန်မှာကုသိုလ်စိတ်ကလေးဖြစ်တယ်အဲဒီကုသိုလ်စိတ်ကလေးနဲ့သူကအဲနှက်ဖြစ်သွားတာအဲဘာကြောင့်မို့လို့ဒီဖားကဒီအတန်လေးကြားပြီးကြည်ညိုတယ်ဆိုရင်အဘိဓမ္မာနေရဆက်ဆက်ကြည့်ရင်သူကငကောကုသိုလ်ရှိခဲ့လို့ငကောကုသိုလ်ရှိမှဒီအတန်လေးကြားရင်ကြည်ညိုမှငကောကုသိုလ်မရှိခဲ့ရင်ဒီတန်လေးကြရင်ဟာနာကြီးလိုက်တာအဲ့လိုဖြစ်သွားတယ်အဲ့လိုထင်လို့အဲ့ဒါဆိုရင် तू ကကုသိုလ်ရမှာပဲဒီဖရားရဲ့တန်ကိုဖားနေကြတာမဟုတ်ဘူးကျန်တဲ့အကောင်တွေလည်းကြားနေတာပဲလေတင်ပါပြတပည့်တော်နားလေတာတိရိစ္ဆာန်သူကောင်းမတွဲပါဆောင်ကြီးဆိုတဲ့ဇကားလို့ပေါ့ဟုတ်တယ်အဲ့တော့အလကားပဲလို့အာကံကြောင့်အရင်ဘွားကကံကြောင့် तू မှန်ပါပြမှန်ပါပကတုပနေတရားပါပဋ္ဌာန်းဆက်ပေါ့ပဋ္ဌာန်းဆက်နဲ့ကတော့မှန်ပါပြကျန်တယ်ဥဒင်မာလေးပြာရှင်ပြာတပိတော်မေးခွန်းတစ်ခုမေးခွန်းပြုပါရှင်ပြာဟိုဒီဟာလဲတပိတော်မေးချင်တာလဲအဲ့ကုသိုလ်အကုသိုလ်စိတ်တွေနဲ့ပဲဆိုင်ပါရဲ့ပြာဒီပဋိသင်္ဍေကိုအကျိုးပေးတဲ့ဒီကုသိုလ်အကုသိုလ်စိတ်တွေဟာဒီဘဝမှာလုပ်တဲ့ကုသိုလ်အကုသိုလ်စိတ်တွေကပို့ပြီးတော့နေပြီးတော့ပို့ပြီးတော့အကောင်းနိုင်ပါသလားဖေ။အဲမဟုတ်တကဲအရင်ဘဝတုန်းကလုတ်တဲ့ကံညာလဲအကျိုးပေးနိုင်တယ်အဲအကျိုးပေးနိုင်တယ်ဘယ်ကံကမဆိုအကျိုးပေးနိုင်တယ်ဟိုကုသိုလ်လုံးစင်ခါတော့ငါဘလောက်အားကောင်းတယ်လဲဆိုင်တာပေါ့နောက်ပြီးတော့ကံလေးတွေရဲ့သဘောကရင့်ကျက်တဲ့အဆင့်ဟိုမှာသစ္စာလေးတွေလိုပဲသစ္စာလေးတွေလိုပဲစိုက်လိုက်လို့ရှိရင်အညောင်းအဆင့်ရှိမယ်နော်ဒီအပင်အဆင့်ရှိမယ်ပြီးလို့ရှိရင်အပွင့်အဆင့်ရှိမယ်အဲလိုမျိုးသွားတယ်လို့ပဲကံတွေရဲ့သဘောကလဲကံလုတ်ပြီးပြီဆိုလို့ရှိရင်ကကြီးထွားရတဲ့အချိန်ကာလဆိုတာရှိတယ်။ဒါကဟိုဒီနေရာမှာတော့သူကတိတိကျကျပြောထားတာမရှိဘူး။သို့တော့တခြားနေရာနဲ့ရှင်ကြည့်လို့ချင်းသိတယ်။ဥပမာဖျားစုပန်တဲ့နေရာမှာသူကရှင်းပြတယ်။ဖျားဆိုလို့ရှိရင်အ ਨੇ ဆုံး၄သိင်ရှင်တဲ့ကဘာတသိင်ပါရမီဖြစ်ရတယ်။အဲ့တော့ဒီပုဂ္ဂိုလ်ကဝရိယကောင်းလို့ညမအိပ်တော့ဖဲနဲ့လုံးမယ်ဆိုလဲဟိုဟာအချိန်ကာလကိုဆော့ချလို့မရဘူး။လေတင်ရှင်တဲ့ကဘာတိန်ဆောက်ရမယ်။ဘာဖြစ်လို့လဲဆိုတော့ဖျားစုပန်ပြီးတော့လောက်ထားတဲ့ကုသိုလ်ကဖျားဖြစ်အောင်လုပ်ပေမဲ့ကုသိုလ်လေးကအချိန်ကာလရှိတယ်။ဘယ်လောက်ကြာမှလဲဆိုတော့လေတင်ရှင်တဲ့ကဘာတိန်ကြာ။အဲ့ဒီအချိန်တွဲမှာမှ तू ကရင့်ကျက်လာ။ရင့်ကျက်မှဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်ကြာမှသာလင် तू ကဖျားဖြစ်နိုင်ခြင်းရှိတာ။ဒီကြားထဲမှာအတင်းပြေးအပြေးဖားလို့လည်းမရဘူး။ဒီအချိန်ကာလကိုဆော့ချလို့မရဘူး။အ
တော့သူကညာတော်အပြင်ဒီမြတ်စွာဘုရားကံအကြောင်းပြောရင်မျိုးစစ်လေးနဲ့ရှင်ပြမျိုးစစ်လေးရတဲ့ဒီသဘောရှိတယ်ပုံမှန်တရက်စေးဆိုလို့ရှိရင်အပင်ပေါက်ဖို့ဘလောက်ကြာမယ်ဆိုတာတတ်မှတ်ချက်ရှိအဲနှမ်းစေးဆိုရင်အပင်ပေါက်ဖို့ဘလောက်ဆိုတာတတ်မှတ်ချက်ရှိတယ်နှမ်းစေးကြာရင်တော့သူကမြန်တာပေါ့သူကသူကတစ်လားနှစ်လားအတွင်းမှာအပင်ပေါက်တယ်အတိအတိတယ်စီရတယ်ပေါ့နော်ဟိုတရက်စေးကြာတော့မရဘူးလေသူကအပင်ပေါက်ဖို့ပဲတစ်လားနှစ်လားကြာတယ်အတိစားဖို့ပြောနေအပင်ပေါက်ဖို့တစ်လားနှစ်လားကြာတယ်မျိုးစေ့လေးတွေရဲ့သဘောအတိုင်းပဲကံလေးရဲ့သဘောကလည်းဖြစ်ပြီးလို့ရှိရင်ကြီးထွားတဲ့အချိန်ကာလလေးရှိတယ်အဲ့ဒီပုံမှာတော့ဘယ်ကံကဘလောက်ဆောင်ရမယ်ဆိုတော့ခက္ခဏနာတိဖို့ခက်တာပေါ့အဲ့ဒီပုံမှာမူတည်ပြီးတော့ကြီးထွားပြီးတဲ့အကျိုးပေးခွင့်ရတဲ့ကံကထွက်ပြီးတော့အကျိုးပေးမှာနော်ဒီဘဝကကံရှေးဘဝကကံအဲ့လိုတော့တတ်တတ်မှန်မှန်မရှိဘူးဒီမှာဗျာနားလေသဘောပေါက်ပါပြီဗျာကျေးဇူးပါအဲ့အချိန်50မိနစ်ရှိပါတယ်အဲ့အမြဝင်လိုက်တော့သာဣတိဘုံညာကုသလကြောင့်လောဘဒေါသမောဟကင်းဝါလောဘဒေါသမောဟပင်ပါရပြီတန်တရာဝေပင်ပါရပြီပညာရှိနေနမေကင်းဝေယမေကိဝေသီလင်းဝေသူဇင်းဝေလေသုံးဆွဲစေတနာဧမံညာတိဧမံအထုတိုင်းလိုတော်ပြုယပုညာပြုယပုညာကုသိုလ်ဝေမိငေဝေမိတိအယာငါရေပေယသတ္တဝါတက္ကာသာသတ္တဝါအညာသတ္တဝါလေယာညပါဝေပိညာဝေတိကောင်းဝေတာဟောစီတော်မနုံတရေဤမြေပါတုံတရေနာထုလေတတ္တေအမှုယဟုသူစီတော်အာလုံးကြာကြာသမျှအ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 မျှရောယူရောမူကြဝါကုန်တော်သာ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 အာလုံးကြာကြာအာလုံးကြာကြာအမျှเมียเมียเมียโยมูจาวาโดนตาดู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 ตาด